382ခုတော်သလင်းလပြည့်နေဘေကုတိုင်းဘေကုမြို့ဥဒ္ဒါမြို့တိချမ်းမြေရေးပြန်ကျောင်း၌အတွင်းသို့ဥပုသ်သတင်းသီလကျင့်သုံးခံယူဆောက်တည်ရန်ရောက်ရှိလာကြကုန်သောဥပုသ်သတင်းသည်ပေါင်းတို့အာဓမ္မဒါနအမတဒါနအနေအားဖြင့်ပေးလူဟောကြားအပ်သည်အောင်ခြင်း7ပါးတရားတော်သစ္စကပရပိုက်အောင်တော်မူကံတရားဒီနေ့ဟောမှာဖြစ်ပါတယ်။အဲကြောင့်တို့တရားဒေသနာမဟောကြားသိပြီမနာကြားသိပြီမှာမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့အောင်ခဲ့တဲ့ပုံတွေကိုအာယုံပြု၍ဘုန်းကြီးကဓမ္မသနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့အောင်ခြင်း7ပါးဂါထာတော်ကြီးကိုရွတ်ဆိုပါမယ်။အလုံးပရိသတ်ပေါင်းတော်ကောင်းတို့ကအောင်ခြင်း7ပါးဂါထာတော်ကြီးကိုအာယုံပြု၍ဘုရားရှင်ကိုရောမြတ်ရဲ့အောင်မြင်ခဲ့ပုံတွေအာယုံပြုပြီးတော့နေနိုင်ကြပါစေလို့မာရရခံကသံစွာရံစိတ်သမနိစ္စသစ္စကံနာဂံပကံဇီနောဇီနိဟောတုမေဇယမင်္ဂလံဇီနောအောင်တို့တကားတို့ရထွတ်တမုတ်ဥဆောင်ဘုံကောင်းဘုံပြရှင်တော်မြတ်ဖရာသည်မာရင်စာကိရိမေကလာဆင်မအားကိုလင်းသွားတဲ့စီပလင်ကြီးဝဲလေကြီးမိုးကြီးပြဘူးမင်းနဲ့မောင်ကြီးတတန်ဒါလံမကျွင်းပြစ်ခခွဲလျက်ချင်းတိတ်တပလင်များမှာအမြတ်လောစိတ်ညညိုလင်ဘောဓိပင်ပလင်တော်ကထင်ရှားပင်တင်ငါမဲ့ဆိုင်ငါသာပိုင်ဟုဆွဲကြိုင်လဲမဲ့ရဲစင်မဲ့ဖြင့်အောက်ထဲဝင်ရသောညာအောင်အတဟိကျွေးမရင်ကြည်သည်ယံမေတ္တေမာနမင်းကို၎င်းယခေသာဓာမုလံမုမိမိုးကိုရွာပြောသွန်ချယံမိကြသောဒေါသပြင်းထန်ငါဗိမာမအမှန်ထွက်သွားနေအာသည်တရားကင်းกว่าကြံ့ကြုံစွာသာအာလာဝကတေသာထံပြင်းဘလူမင်းကို၎င်းကစင်စာအဆွဲထက်ချွန်အရဲမောလေရှင်ကျတဲ့နဲ့သုံးလူမင်းကိုအတင်းအကြဝိညာဉ်ပြအောင်ထိုးသာအငါတမ်းမြလာသည့်တောင်ရှိနီးနီးဆင်မြောင်ကြီးကို၎င်းစောရင်စာတောင်းဒီဖြင့်ခရီးဝေကွာသုံးယူသနာကိုလင်္ကာပြည့်စွမ်းတော်မြိုင်တန်းကလူဖန်းလက်ပြသေးအောင်တတ်၍နာယကကြောင့်မွေးမဲ့တော်ကိုမြင်သောစိုက်စိုက်ဓာဖြင့်လိုက်၍မကိုက်ထွန်းတင်ဖရာရှင်ကိုအသေးရှောင်ဝေးဖဲကြောင့်ပြေဟုဒါယုပြကတမ်းမြလာသည့်အင်္ဂုလိခေါ်သခိုးကျော်ကို၎င်းစိတ်သမနိစာအလွန်ကောက်ကျစ်ဒိဋ္ဌိညစ်တို့အပြေရှားကြမကောက်ညာဖြင့်စေမံဆုံးဖြတ်စေလွတ်လာ၍ပရိသတ်ထဲအဆက်ကွဲအောင်စောစောတစွာစိတ်သမဟုတင်ညာဘောတုမိမယုတ်ကြီးကို၎င်းရစကင်စာမစင်မဖြူဒိဋ္ဌိယူဖြင့်ညီတို့ကိုများမှန်းမချပဲဝါရချင်းပြာရင်သူကပိုင်အောင်အနိုင်လွှမ်းမှုအယူဆိုသည်ဒိဋ္ဌိမျိုးမိုက်တစ္ဆကပရပိုက်ကို၎င်းနာခင်စာဒေါသလွှမ်းမှုမျက်ဆောင်ထိုးကအယိုကြည်မွဖွဲပြကြသောတေဇထံပြင်းနန္တောပဏ္ဏနာခေါ်တဲ့နဂါမင်းကြီးကို၎င်းဘဂင်စာဉာဏ်မြင်ကင်းกว่าအတ္တသာဟုမိစ္ဆာလွှမ်းမှုအယူဆိုသည့်တကူအယောင်ထိန်ပြောင်းကြီးကြီးပကအမည်ရှိသောယမကြီးကို၎င်းအာဇီနီဒိဋ္ဌိကိုချဒေါသကိုပယ်မန်းတွေကိုချိုးသရာဖြိုး၍ရှေခိုးတုတ်ကပြားပြားကြအောင်ဆုံးမသွန်တင်အောင်ဝဲတော်ဆင်ခဲ့လေပြီဧဒေနာသစ္စာဝိသေနဤသို့ဘုရားရှင်ဤမြားဖြင့်ဘုံကုံကျေးဇူးကုံကိုယုံကြည်မရွေးနှလုံးသွင်းလျက်အောင်ခြင်းရှိချက်ဂုံတော်နဲ့ကိုနှုတ်မြဲဖော်ကြဤသစ္စာစကားကြောင့်မေဘုရားတပည့်တော်အားတေတုံဝါကံသောတာတာဣန္ဒရာစိတ်၍ကျင်းကျင်းညွန်နုဓမ္မယုံပလင်ဥသို့ရွှင်မြူတရားဆက်ရောက်လာကြသည်သင်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့အားဇယမင်္ဂလံအောင်အတိတ်နှင့်အောင်နမိတ်ဝိဖြာအောင်ဒေသာပေါင်းသည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဒီနေ့ဘုန်းကြီးတို့အလှည့်ရောက်လာတာသစ္စကပရပိုက်ဘယ်သူလဲပရိသတ်ရဲ့သစ္စကပရပိုက်ကြီးဗမာနေတော့ဆိုရင်ဝေသာလီမြို့မှာနေတယ်ဗမာနေလေ
ဘုန်းကြီးတို့ဘုန်းတော်6ပါးတခင်တပ်ပင်ညိုဘုရားရှင်ကိုတော်မြတ်ဝိစီတိုင်းဝေသာလီမြို့မဟာဝံတော်ကြီးတွင်မှာမြတ်စွာဘုရားရှင်ကိုတော်မြတ်တရင်သုံးတော်မူနေစဉ်တဲ့ဝေသာလီပြည်မဟာဝံတော်မြတ်စွာဘုရားရှင်ကိုတော်မြတ်တရင်သုံးတော်မူစဉ်ကသစ္စကပရပိုက်ဟာဘေသတေဝေသာလီမြို့မှာလစ်ဇဝီမင်းသား900ကိုအတတ်ပညာတွေသင်ပေးနေတဲ့ကဏပါမောက္ခပါမောက္ခဆရာကြီးရိုးရိုးပုဂ္ဂိုလ်တော်မဟုတ်ဘူးအဲ့ဒါကဏပါမောက္ခဆရာကြီးလစ်ဇဝီမင်းသားတွေကိုအတတ်ပညာတွေသင်ပေးလောက်အောင်လည်းပဲသူကပညာဆုံးဝါဒဆုံးတတ်တယ်တဲ့အဲ့တော့သစ္စကဆရာကြီးကသစ္စကပရပိုက်ကြီးကပညာတွေသိတ္တလွန်အားကြီးလွန်းလို့ဘုရားသားရေသူ့ဘိုက်ထဲမှာပညာတွေရှိတယ်ပညာတွေရှိတယ်အဲ့ဒီပညာတွေပေါက်ထွက်သွားမှကြောက်လို့သစ္စကပရပိုက်ဘာလုပ်လဲသူ့ဘိုက်ကိုတန်မြားနဲ့ပတ်ထားတယ်တဲ့ဘိုက်ပေါက်မှကြောက်လို့ဘာဘိုက်မှကြောက်လို့လဲဘိုက်ထဲဘာတွေရှိလို့လဲပညာတွေတတ်ထားတဲ့နဲ့နဲ့နှုံမှုဘုရားသားရေတတ်ထားတဲ့ပညာရက်တွေကအဲ့ဒါကြောင့်မို့လို့အဲ့ဒီသစ္စကပရပိုက်ကြီးကိုဘယ်နာသွားတွေ့တဲ့လူတွေကဆရာကြီးဆိုပြီးတော့အဲ့ဒါအခမ်းအနားတွေရှိတိုင်းပွဲတိုင်းရှိတိုင်းမှာလည်းပဲသူ့ကိုအလေးတယူနဲ့နေရာအထူးပေးကြတယ်တဲ့ဒါပေမဲ့လို့ဘုရားတိုင်သစ္စကပရပိုက်ကဗုဒ္ဓဘာသာမဟုတ်ဘူးမိစ္ဆာဒိဋ္ဌိဘာဘာသာလဲမိစ္ဆာဒိဋ္ဌိဘုရားဗုဒ္ဓဘာသာမဟုတ်ဘူးအဲ့ဒါသူ့မှာအကျင့်လေးတစ်ခုရှိတယ်ဘုရားသူ့အကျင့်ကဘာတုံးလို့ဆိုလို့ရှိရင်အဲ့ဒါပရိသတ်စီကားပြီးလူနဲ့နဲ့ရှုပ်လာပြီဆိုလို့ရှိရင်အဲ့ဒါသစ္စကပရပိုက်ကြီးအဲ့ဒီနာသွားပြီးတော့အဲ့ဒီမှာလူအုပ်စုထဲမှာတမလင်ခွေကြီးထိုင်ပြီးတော့သူကဆရာကြီးစတိုင်နဲ့လူကြားတဲ့တမလင်ခွေကြီးထိုင်ပြီးတော့ဗာပြောလဲနာဟံတံပတ္တမိသမဏဝါဗြဟ္မဏဝါသံဃိဝါကနိဝါကနစရိယံဝါအပိအရဟတံသမ္မာသမ္ဗုဒ္ဓပရိဇာနာမာနံယေမယဝါဒေနဝါဒံသမာတပိဒောနသင်္ကံပေယနတံပဝေဒေယနတံပကံပေယယောအခြင်းပုဂ္ဂိုလ်ဒီမယားငါကဝါဒေနဝါဒတခုဖြင့်ဝါဒံသူတို့ရဲ့ဝါဒကိုသမာတပိဒောပြိုင်ဆိုင်ပြောဆိုတွေ့ဆုံအပ်သည်ရှိသောနသင်္ကံပေယမလှုပ်ရှားပဲနေနိုင်ရ၏နတံပဝေဒေယမယိမ့်ရိုင်းပဲနေနိုင်ရ၏နတံပကံပေယမယိမ့်ရိုင်ပဲနေနိုင်ရတံပုဂ္ဂလံထိုကဲ့သို့သောပုဂ္ဂိုလ်မျိုးကိုသံဃိဝါနောက်လိုက်ပုဂ္ဂိုလ်တွေများစွာရှိတဲ့ပုဂ္ဂိုလ်မျိုးကဏိဝါနောက်ပါခိုင်းကြီးရှိပြီးတော့ခိုင်းဆရာကြီးလို့အခေါ်ခံနေရတဲ့ပုဂ္ဂိုလ်မျိုးကဏစရိယဝါခိုင်းကိုအုပ်ချုပ်ပြီးတော့ခိုင်းရဲ့ဆရာတဆူရဲ့လို့လုပ်နေတဲ့ပုဂ္ဂိုလ်မျိုးအပိအရဟံတံလောကကြီးထဲမှာယဟန္တာလို့အခေါ်ခံနေရတဲ့ပုဂ္ဂိုလ်မျိုးအပိသမ္မာသမ္ဗုဒ္ဓံပฏิဇာနာမာနံကိုလောကကြီးထဲမှာဖယားလို့ဝန်ခံနေတဲ့ပုဂ္ဂိုလ်မျိုးတံပုဂ္ဂလံထောကဲ့သို့သောပုဂ္ဂိုလ်မျိုးအဟံငါသည်နဗ္ဗသမိယနေ့ထိမတွေ့မြင်ရပါသေးဘူးလို့အဘာတိကောင်းစွာမသွေပြောကြားလိုက်ပါပဲသတည်းလောကကြီးထဲမှာသူကိုယ်သူယဟန္တာဖယားသမ္မာသမ္ဗုဒ္ဓဖယားဂိုင်းဆရာကြီးကဏပါမောက္ခကဏစရိယဘယ်လိုပုဂ္ဂိုလ်ကြီးတွေပြောတဲ့ငါနဲ့တွေ့ရင်အဲ့ဒီပုဂ္ဂိုလ်တွေကအကုန်လုံးတုံလှုပ်သွားရမယ်ဘယ်လိုပုဂ္ဂိုလ်တွေလားငါရဲ့ဝါရနဲ့ပြောလိုက်လို့ကတော့အဲ့ဒီကောင်းတွေအကုန်လုံးတုံလှုပ်သွားရမယ်တဲ့မလှုပ်သွားတဲ့လူမရှိဘူးတဲ့ငါနဲ့ဝါဒချင်းလာပြိုင်ရင်ငါကသာနိုင်တယ်ကြံတဲ့ပုဂ္ဂိုလ်တွေငါ့ကိုကြောက်ပြီးတော့တုံလှုပ်သွားရမယ်ဒီတော့ဘိသိက်ထားပြီးတော့သစ္စကပရပိုက်ကဘာပြောတော့ဆိုရင်ခါနုံပိစေအစေတနအဝါရိဏသမာတပိယသက်ရှိချင်းများရှိနေတဲ့တမဏဗြဟ္မဏယဟန်ဂိုင်းဆရာကြီးတွေကိုမပြောနဲ့အသက်မရှိတဲ့သစ်ပင်ကြီးကိုတောင်မှငါပြောလိုက်ရင်သစ်ပင်ကခေါင်းကျိတ်လာရမယ်တဲ့ဘာခေါင်းကျိတ်လာရမယ်လဲငါဝါရနဲ့တွန်းလို့ကတော့အဲ့ဒီသစ်ပင်လဲသွားမယ်လားမှအဲ့ဒီတော့ထီအောင်ကိုဘိသိက်မန်နေတက်နေတာသစ္စကပရပိုက်ကအဲ့တော့သစ္စကပရပိုက်ဘဝင်မြင့်မယ်ဆိုရင်လည်းမြင့်လောက်တယ်တဲ့ဘာဖြစ်လို့လဲဆိုသူကဝါဒပေါင်း1000ကိုကျွမ်းကျင်တယ်သူအဖေဘက်ကဝါရပေါင်း900
သူအမေဘက်ကဝါဒပေါင်း900ပေါင်းရင်အဖေဘက်ကသင်ပေးလိုက်တဲ့ဝါဒ900နဲ့အမေဘက်ကသင်ပေးလိုက်တဲ့ဝါဒ900ပေါင်းရင်ဝါဒ1000ကိုတတ်တဲ့ပုဂ္ဂိုလ်တဲ့အဲ့တော့သူ့ရဲ့အဖေနဲ့အမေအကြောင်းလေးနည်းနည်းလေးပြောမယ်သစ္စာကပရပိုက်ရဲ့အဖေနဲ့အမေအကြောင်းလေးသူတို့မိသားစုအကြောင်းလေးပေါ့အဲ့တော့သစ္စာကပရပိုက်ရဲ့အဖေနဲ့အမေနဲ့ကဒိဋ္ဌိပရပိုက်တွေပေးတယ်သူတို့နှစ်ယောက်သစ္စာကပရပိုက်တို့ရဲ့အမေနဲ့အဖေနဲ့မညာခင်ပေါ့လက်မထက်ခင်ပေါ့အမေကလည်းအပြိုပဲရှိသေးတယ်သစ္စာကပရပိုက်ရဲ့အဖေကလည်းလူပြိုပဲရှိသေးတယ်အဲ့ဒါပရပိုက်ဆိုတာဘုန်းကြီးတို့ပြတာမျက်စိနဲ့မြင်အောင်ကြည့်ရသေးပုံစံမျိုးရသေးလိုဝဲတဲ့အဲ့ဒီလိုတကားတဲ့ညွန်ညွန်မိုင်းမိုင်းအဝတ်ကြီးတွေဝဲပြီးတော့မုတ်စိတ်ရှည်ကြီးတွေသပင်ရှည်ကြီးတွေနဲ့အဲ့လိုဆောက်သွားနေတဲ့ပုံကိုယ်တွေအဲ့ဒါဘုရားလက်ထက်ကပရပိုက်လို့အမေကလည်းအဲ့ဒီလိုအဝတ်ညွန်ကြီးတွေဝဲပြီးတော့တကားတဲ့သတုံးကြီးထိတ်တဲ့ထောင်းပြီးတော့ဒုတ်ကောက်တစ်ချောင်းနဲ့တောင်မွေးတစ်ချောင်းနဲ့ခွက်တစ်လုံးကင်ပြီးတော့တွေ့တဲ့နေရာအလူကန်စားတယ်တွေ့တဲ့ပုဂ္ဂိုလ်တွေကိုမေကွန်ပြဿနာတွေမေးတယ်မဖြေနိုင်ရင်သူ့နိုင်တယ်ဆိုပြီးတော့ထထအောင်ပြီးတော့ပြန်လာတယ်အဲ့ဒါအမေလုံးတဲ့အဲ့ဒီပရပိုက်မကလည်းဝါရ900သူကတင်လာပြီးတော့မြို့တွေရွာတွေလိုက်လှဲ့ပြီးတော့ဆိုရပါစို့ဥမာဘုန်းကြီးတို့ဘိုးရောက်တယ်ဘိုးမှာပညာအတတ်ဆုံးပုဂ္ဂိုလ်ဘယ်လိုလဲပြောဘယ်ပုဂ္ဂိုလ်ဆိုအဲ့ဒီပုဂ္ဂိုလ်ကြီးရောက်အောင်သွားပြီးတော့အဲ့ဒါသူ့ဝါဒနဲ့သူသွားပြီးတော့မေးဖြေမဖြေနိုင်လို့ရှိရင်အဲ့ဒါသူကနှိမ်ပြီးတော့ပြန်လာခဲ့တာလည်းကားပါကွာဘကိုးမှာစာတတ်တယ်တာပြောတယ်အဲ့ဒီစာတတ်ပုဂ္ဂိုလ်ကြီးက9လောက်မတော်ပါဘူးအဲ့ဒါဝါဒပြိုင်ပွဲတွေကဘုန်းကြီးတို့ပြေးတယ်အိန္ဒိယတခွင်မှာဘုရားလက်ထက်ကတော့တော်တော်များများရှိတယ်တဲ့ငါယူဝါဒမှန်နဲ့ညင်းခုန်ကြတာပေါ့ဗျာတို့ပြောနေညင်းခုန်တဲ့ပွဲပေါ့ငါယူဝါဒမှန်နဲ့သူယူဝါဒမှားတယ်အဲ့ဒီလိုညင်းခုန်ကြတယ်တဲ့ဘလောက်ထိအောင်အဲ့ဒီလိုကတိကတ္တပြိုင်လို့ဆိုလို့ရှိရင်ဘုန်းကြီးတို့ပြေးတယ်ဥပမာလေးတစ်ခုပြောရတာရှိတယ်ကြီးကန်းဟာဖြူလားမဲလားပြေးသားမှာကြီးကန်းဟာဖြူလားမဲလားဘုန်းကြီးကဖြူတယ်ပြောတယ်ဆန့်ကျင်ပဲဘုန်းကြီးကဘာလို့ပြောလဲလူတိုင်းကကြီးကန်းကိုဘာလို့ပြောလဲလူတိုင်းကိုကြီးကန်းကမဲတယ်လို့ပြောတာကိုအဲ့ဒီသစ္စာကပရပိုက်ရဲ့အဖေအလောင်းအမေအလောင်းအဲ့ဒီအမျိုးသမီးနဲ့အဲ့ဒီအမျိုးသားကဘာပြောလဲကြီးကန်းကဖြူတယ်တဲ့ဆန့်ကျင်ပဲပြောတာဟာကြီးကန်းမဲတာလူတိုင်းသိတာဘာလို့ဖြူမှာတော့ဆိုတော့မင်းတို့ကြီးကန်းကိုတဲ့အမွေးနှုတ်တဲ့အရေးကုန်ခွာတဲ့အသားတွေဖယ်ထုတ်တဲ့အယိုးကိုကြည့်တဲ့အယိုးကဖြူနေတယ်ကဲဘာဖြူတယ်တဲ့ကြီးကအယိုးကသူကကြည့်အထက်မှာကြီးကအယိုးကဖြူနေတယ်တဲ့ဒီလိုကတိကတပြောတာဘုန်းကြီးတို့ပြေးတိုက်နောက်တက်ကဘုန်းကြီးတို့ပြေးတာဘောင်းတော်ကောင်းတော့ကိုင်းဗျိုင်းကဖြူလားမဲလားဗျိုင်းဖြူတာလူတိုင်းမသိဘူးလားသစ္စာကပရပိုက်ရဲ့အဖေနဲ့မေတဲ့ကလူကတတ်တယ်ဗျိုင်းလူတိုင်းဖြူတယ်ပြောတယ်လက်မခံဘူးဗျိုင်းမဲတယ်သူတို့ကဟာဗျိုင်းဖြူတာလူတိုင်းသိတယ်ဘယ်လိုဖြစ်လို့မဲလဲဗျိုင်းသာပြီးတော့အထက်အရင်ကခွာကြီးကန်းတယ်မမဲဘူးလားမဲတယ်ဟောအဲ့ဒီလိုကတိကတ္တပြောတဲ့အလေးဟာဘုရားလက်ထက်ကအိန္ဒိယမှာပြေးတိုင်းအဲ့ဒါဝါရပြိုင်ပွဲတဲ့ဘာပွဲတဲ့လဲအဲ့ဒါသူတို့ကတရည်ဆောက်ထားတာသူတို့ယူဝါဒကြီးသူများကမှားတယ်ဆိုသူတို့ကမှန်တယ်သူများကမှန်တယ်ဆိုသူတို့ကမှားတယ်လူကတ္တတွေအဲ့ဒါနဲ့သူတို့ပြောဆိုပြေးတိုင်းအဲ့ဒါသူ့အမေအလောင်းပရပိုက်မကလည်းပဲအဲ့ဒါဝါရလာပြိုင်တာအဲ့ဒါဝေသာလီမသစ္စာကပရပိုက်ရဲ့အဖေလောင်းအဲ့ဒီပရပိုက်ကလည်းပဲဝါရလာပြိုင်တာသူတို့နှစ်ယောက်သွားတွေ့ကြအောင်အဲ့ဒီမှာတွေ့ပြီးတော့အမျိုးသမီးကလည်းမေးတာပဲအမျိုးသားကိုအမျိုးသားကအမျိုးသမီးပြန်ပြီးတော့ပညာချင်းတူနေတယ်ဘာချင်းတူနေလဲပညာချင်းတူနေတော့အဲ့ဒီမျိုးသူမျိုးသားတွေကဘာပြောလဲခမည်းတော်နှစ်ယောက်ယူလိုက်ကြပညာချင်းတူလို့အဲ့ဒါပိဿာကြတာပိဿာကြတော့အမေကပညာ900ဝါဒ900တတ်တယ်အဖေကဝါဒ900တတ်တယ်အဲ့ဒါသူတို့နှစ်ယောက်ကိုမြို့သူမြို့သားတွေကပန္နိတ်ဆိုတဲ့အဲ့ဒါဘွဲ့ပေးပြီးတော့သူတို့နှစ်ယောက်ကိုပေးစားလိုက်တော့အဲ့ဒီပရပိုက်နှစ်ယောက်ကနေပြီးတော့မွေးဖွားလာတာပိဿာရဲ့သားသမီး9ယောက်ရှိတယ်တဲ့သားသမီးဘယ်နှယောက်ရှိလဲသစ္စာကပရပိုက်ကအငယ်ဆုံးသစ္စာကပရပိုက်ရဲ့အထက်မှာအမ4ယောက်ရှိတယ်အမဘယ်နှယောက်ရှိလဲနာမည်ကအမအကြီးဆုံးနာမည်ကမသစ္စာတဲ့ဒုတိယအမနာမည်ကမလောလာတဲ့တတိယအမနာမည်ကမအာစာရဝတီတဲ့စတုထအမနာမည်ကပတာစာရာတဲ့အငယ်ဆုံးမောင်လေးကသစ္စာက
Eri ama leya longa lebe apebeka wara ngaya amebeka wara ngaya akuntate turuwa Era turuwa le balore tu amelu bo beyidai myode yuari le bido nyin khobwe twa lauda wara twa piaina Era turuwa balolo le eri nyama leya matisa ye ma lola ye ma asara wati ye ma patasara le tisaka balabai karo ngeyသေးလို့သူကမလိုက်သေးဘူးအမေထာမှာပညာသင်တော့ရှိသေးတယ်ဟိုအမ၄ယောက်ကတော့ဝါရ1000ရင်ဝယ်ပိုက်ပြီးတော့အမျိုးအနေနဲ့ကိုလှည့်ပြီးတော့မျိုးဝင်တာနဲ့ပိဋကကြီးဘာလို့လဲသဲပုံလိုက်တယ်မျိုးဝင်မှာသဲပုံနဲ့သဲပုံပြီးတော့အဲ့ဒီမှာတပြေပန်းကလေးစိုက်ပြီးတော့သူတို့ကអော်သွားတယ်ငါတို့ပြိုတဲ့ကိုဆုံးခံသွားအောင်မယ်ဟဲ့ဒီနားမှာရှိတဲ့လူတွေမှတ်လားငါတို့နဲ့ဝါရပြိုင်ခြင်းရင်ဟောဒီသဲပုံကိုဖျက်ဆီးလိုက်ပန်းတွေကိုထုတ်ပလိုက်ဝါရပြိုင်ရဲတဲ့ပုဂ္ဂိုလ်ရှိအဲ့ဒါညမ၄ယောက်ကျင်ညာပြီးတော့ဘေးတိုင်းတခါတည်းအဲ့ဒါမြို့တဲကိုဝင်သွားတယ်တစ်မြို့ဝင်တစ်ရွာထွက်တစ်မြို့ဝင်တစ်ရွာထွက်နဲ့အဲ့ဒါသူတို့ရဲ့စိတ်ထဲမှာလည်းဘယ်လိုလဲသူတို့ကရှုံးခဲ့ရင်ယောက်ျားဆိုရင်အဲ့ဒီယောက်ျားကိုယူမယ်သူတို့နဲ့ဝါရပြိုင်တဲ့မိန်းမဆိုရင်သူတို့ကရှုံးခဲ့ရင်အဲ့ဒီမိန်းမအိမ်မှာကျွံသွားခံမယ်ဘလောက်အယူပြင်းတော့ဆိုသူတို့ကိုနိုင်အောင်ပြောယောက်ျားနဲ့ပြိုင်မယ်ယောက်ျားနဲ့ပြိုင်လို့နိုင်ရင်အဲ့ဒီယောက်ျားကိုယူမယ်တစ်သက်လုံးလုပ်ကြည့်မယ်အဲ့ဒီယောက်ျားကိုမိန်းမချင်းပြိုင်လို့သူတို့ကရှုံးသွားတယ်အဲ့ဒီမိန်းမကနိုင်သွားရင်အဲ့ဒီမိန်းမအိမ်မှာတစ်သက်လုံးကျွံသွားခံမယ်ပဲဒီလိုကျင်ညာပြီးတော့တောင်းထီမျိုးတွေဝင်ချသွားတာဝင်ချသွားတော့ဘိယုပိယတိုက်အဲ့ဒီနားကိုဘသူရောက်လာတော့လို့ဆိုတော့ရှင်သာရိပုတ္တရာဘသူရောက်လာရှင်သာရိပုတ္တရာကအဲ့ဒါဆွမ်းငါဝင်လာတော့ကလေးတွေကအဲ့ဒီနာသဲပုံနာဝိုင်းပြီးတော့ထိုင်နေတာထိုင်နေတော့ရှင်သာရိပုတ္တရာကမေးတယ်ဟဲ့ကလေးတို့အဲ့ဒီသဲပုံကဘာလို့တာလဲဘုံဘုံကြီးဗျာဒါတပည့်တော်တို့ဒီမှာထိုင်ပြီးတော့စောင့်ကြည့်နေတာဘယ်သူတွေတော့မသိပါဘူးဗျာရသိမ်းမ၄ယောက်အဲ့ဒါမျိုးတဲ့ဆွမ်းခံသွားနေတယ်ဘာပြောသွားလဲဝါဒချင်းပြိုင်မယ်ဆိုရင်သဲပုံကိုဖျက်ဆီးပလိုက်ပန်းတွေကိုချိုးပလိုက်လို့ပြောတယ်ဒီလိုမှာသွားလားမှန်မှာသွားပါတယ်ဗျာအေးအဲ့ဒါဆိုလို့ရှိရင်ကလေးတို့အဲ့ဒီသဲပုံကို6ထောက်တင်နဲ့ကန်းရှင်သာရိပုတ္တရာအဲ့ဒီပန်းတွေကိုချိုးပြီးတော့ပြစ်ထုတ်လိုက်ဆိုပြီးတော့အဲ့ဒါရှင်သာရိပုတ္တရာကလေးတွေကိုခိုင်းတာခိုင်းပြီးတော့ရှင်သာရိပုတ္တရာကဗာမှာခဲ့တုံးဆိုလို့ရှိရင်ကလေးတို့အဲ့ဒီအမျိုးသမီး၄ယောက်ပြန်လာရင်အဲ့ဒီအမျိုးသမီး၄ယောက်ပြန်လာရင်အရှင်သာရိပုတ္တရာကဖြည့်စည်းခိုင်းလို့ဖြည့်စည်းပါတယ်လို့သာသာတို့ပြောရှင်သာရိပုတ္တရာကလေးတွေမှားလာခဲ့ငါနဲ့ဝါဒချင်းပြိုင်ခြင်းဒီနေရာကစောက်ငါမျိုးတဲ့ဆွမ်းခံသွားအောင်မယ်ဆိုပြီးအဲရှင်သာရိပုတ္တရာကတောဝတိမျိုးတဲ့ဆွမ်းခံဝင်သွားဟောညီမ၄ယောက်ကအဲ့ဒီနားပြန်ရောက်လာတာသဲပုံလားပြန်ရောက်လာတဲ့အခါကျတော့သူတို့သဲပုံကြီးပြည့်စည်နေတာတွေ့တယ်အဲ့ဒီနားကလေးတွေမေးတာပေါ့ဟဲ့ကလေးတွေဒီသဲပုံဘယ်လိုဖြစ်လဲသာသာတို့ဖြစ်တယ်ကျွန်တော်ဘာလို့ဖြစ်လဲဘုံဘုံဖြစ်ခိုင်းတယ်ဘယ်ဘုံဘုံဖြစ်ခိုင်းလဲဘယ်ကိုယ်တော်လဲပြောဘွဲဘယ်လိုခေါ်လဲရှင်သာရိပုတ္တရာလို့ခေါ်တယ်ဘာပြောသွားသေးလဲဝါဒချင်းပြိုင်နေရင်ဒီနာကစောက်အခုဆွမ်းခံသွားနေတယ်ပြန်လာလိမ့်မယ်ဆိုတော့ညီမ၄ယောက်ပရိသတ်ရေးအဲ့ဒီမှာတခါတဲ့အရေးကောင်းတဲ့သစ်ပင်အောင်ထိုင်ပြီးတော့ရှင်သာရိပုတ္တရာကိုစောက်တာဘယ်သူကိုစောက်ရှင်သာရိပုတ္တရာဆွမ်းခံပြန်ဆွမ်းစာမျိုးတဲ့ဆွမ်းစာခဲ့ပြီးပြန်လာတပိတ်ပိုက်ထွက်လာရှင်သာရိပုတ္တရာဆိုတာကိုတော်လားဟုတ်တယ်ဒီသဲဘုံကိုကိုတော်ဖြတ်တယ်ဆိုတာဟုတ်သလားဟုတ်တယ်အဲ့ဒါဆိုရင်ကိုတော်ကတပည့်တော်တို့ညီမ၄ယောက်နဲ့ဝါဒချင်းပြိုင်မယ်လို့စိန်ခေါ်တာပေါ့အကြီးဆုံးဖြစ်တဲ့မသစ္စာကစွာတယ်ပရိသတ်ရှင်သာရိပုတ္တရာတခါတည်းရန်တွေ့ဟောသူကဒီသဲဘုံဖြစ်ရမလားလို့ဆိုပြီးတော့အဲ့ဒါရှင်သာရိပုတ္တရာကကိုင်းအေးဝါဒချင်းပြိုင်မယ်လို့ကိုင်းနင်တို့ဗာမေးမလဲငါမေးချင်တာမေးနင်တို့ကမိန်းကလေးတွေဆိုတာဥသာပေးရတယ်ကဲနင်တို့ငါအရင်မေးဆိုတော့အမိန့်ရှိကတင်လာတဲ့ဝါဒ900ကိုတစ်ခုချင်းမေးတယ်ရှင်သာရိပုတ္တရာတစ်ခုချင်းဖြေအဖိတ်ရှိကတင်လာတဲ့ပု္ပ္ပာ900ကိုတစ်ခုချင်းမေးတယ်ရှင်သာရိပုတ္တရာတစ်ခုချင်းဖြေဝါဒ1000မေးတာဝါဒဘယ်လောက်ဝါဒ1000လုံးကိုရှင်သာရိပုတ္တရာကအကုန်လုံးဖြေနိုင်ပြီးတဲ့အခါကျတော့မှရှင်သာရိပုတ္တရာကပြောတယ်ကဲညီတို့ညီမ၄ယောက်ဘယ်သူဖြေမလဲငါတစ်ခုတည်းမေးမယ်အဲ့တော့မသစ္စာကတပည့်တော်ကအကြီးဆုံးဖေရဒါလို့နင်းဖြေမလားဖြေမယ်ကဲအဲ့ဒါဆိုလို့ချင်းနင်းကိုငါမေးမယ်
Ekan nama kei Shenari Buddha Ekan dhamma nama kei Hei Madhesa Tik sura vale Ekan dhamma nama kei Takku Taya takku sura vale Era dua me Shenari Buddha me Tik sura vale Takku do taya sura vale Senare Api betul Tik sura vale Senare Api betul Tik sura ne mau lo phi le nga zau zau lo phi do me Madhesa ka senare Tik sura ne mau bu twa phi lo da api ne me ko ne ma kai bu phi de Tik sura vale so tu jama li ya gaung chin sai na bo gaung chin sai pi do do ne he ba phi ma le ma pada sala lou ba o ba phi ma le ma thi bu tu me kun ji ka ba ji le ma thi bu Tik sura ba dong so do ba pyo ka gaung le Era nyama liya gauni dai chodi chebau de ja bi do me dai tu ro tin ne wara de ma era ma pa bu ekan dhamma nama ke era tu me ya le ma thi bu tu phe ya le ma thi bu era ne nyama liya gauni sai bi do a phe ma thwet do a shin phaya Tik soda te be do ma thi ba bu phayaဆိုတော့မှရှင်သာရိပုတ္တရာကဘိယတာ။ဘာပြောတော့ဆိုတော့Tikဆိုတာမတ္တဘိယတာ။ရှင်သာရိပုတ္တရာဖြေတဲ့အဖြေကသဗ္ဗေတ္တအာဟာရဓိတိကာ။ Tikဆိုတာအာဟာရ။ Tikဆိုတာဗါလဲလေ။အာဟာရဆိုတာအစာအာဟာရကိုပြောတာ။ဘာကိုပြောတာလဲ။လောကထဲမှာရှိနေတဲ့တတ္တဝါမှန်သမျှအစာအာဟာရကိုအမိပြုပြီးတော့မှအသက်ရှင်ကြရတယ်။အသက်ရှင်တော့မှအစာအာဟာရပြည့်စုံတော့မှလှုပ်ရှင်တဲ့လုပ်ကိုလှုပ်လို့ရတယ်ပရိယတ်တိလည်းအားထုတ်ရတယ်ပရိပတ်တိလည်းအားထုတ်ရတယ်လူမှုရေးစီးပွားရေးနိုင်ငံရေးဘာသာရေးသာသနာရေးအလုံးကိုလုပ်နိုင်တယ်အစာအာဟာရမရှိတဲ့ပုဂ္ဂိုလ်ဟာဘာမှမလုပ်နိုင်ဘူးဒါကြောင့်မို့လို့ဧကံဓမ္မနာမကိတခုသောတရားဆိုတာTikဘုရားကသဗ္ဗေတ္တအာဟာရဓိတိကတတ္တဝါအလုံးကအာဟာရကိုမိပြီးဖြစ်ရတဲ့အတွက်ကြောင့်မို့လို့Tikဆိုတဲ့တရားကအာဟာရTikဆိုတဲ့တရားကဘာလဲနောက်တည်းကရှင်သာရိပုတ္တရာမထေရသူများကဒွေဓမ္မနာမကိနှစ်ဆိုတာဘာလဲခေါင်းချင်းဆိုင်ကြပြန်တာပဲTikပြီးတော့နှစ်မေးနေတယ်နှစ်ဆိုတာဘာလဲနှစ်ဆိုတာဘာလဲစဉ်းစားဘာမှဖြစ်မဖြစ်အဲ့ဒါရှင်သာရိပုတ္တရာကိုအရှုံးပေးတဲ့ရှင်ဘုရားသာရိပုတ္တရာနှစ်လည်းမသိပါဘူးဗျာမှတ်ထားရှင်သာရိပုတ္တရာကယုံနာနှစ်ပါးတဲ့နှစ်ဆိုတာဘာလဲအဲ့ဒီတော့မှတဖြည်းဖြည်းနဲ့ပြေးတာရှင်သာရိပုတ္တရာက3ဆိုတာဘာလဲမသိပါဗျာ4ဆိုတာဘာလဲမသိပါဗျာ5ဆိုတာဘာလဲမသိပါ10ထိမေးတာဘယ်ထိအောင်မေးလဲတခုမှမဖြေနိုင်ဘူးဖြေနိုင်လားမဖြေနိုင်တော့မှအဲ့ဒါညမ4ယောက်လုံးလက်မိုင်ချပြီးတော့ရှင်သာရိပုတ္တရာထံရဲ့ဝေဆင်းလို့ရှင်ဘုရားတဲ့တပည့်တော်တို့သာသနာတော်ဝင်ပါရစေတော့တပည့်တော်တို့ရဲ့အယူဝါဒကြီးကမှားနေမှန်သိပါပြီဗျာသာသနာတော်ဝင်ပြရတယ်တော့ဆိုပြီးတော့အဲ့ဒါရှင်သာရိပုတ္တရာနောက်ကနေပြီးတော့အဲ့ဒီညမ4ယောက်လိုက်သွားတာအိမ်မပြန်တော့ဘူးဝေသာလီမပြန်တော့ဘူးအဲ့ဒါရှင်သာရိပုတ္တရာကအဲ့ဒီညမ4ယောက်ပဲခေါ်သွားလဲဟောမိတွေတော်ခေါ်ရမင်းကြီးသတင်းသုံးတဲ့ဘိက္ခုနီမအကြောင်းခေါ်သွားပြီးတော့မေတော်ကြီးဒီအမျိုးသမီးလေး4ယောက်အဲ့ဒါမေတော်ကြီးတာဝန်ယူပြီးတော့သင်္ကန်းဝတ်ပေးလိုက်ပါရှင်သာရိပုတ္တရာကအဲ့ဒီညမ4ယောက်သွားအပ်တာသွားတော့မှအဲ့ဒါရှင်သာရိပုတ္တရာရဲ့မှုနဲ့မိတွေတော်ခေါ်ရမင်းတို့ပရာဇာကြီးတို့ရသောတရားတို့ကအဲ့ဒီအမျိုးသမီးတွေကိုသိမ့်နေဝင်ရဟန်းခံပေယဟန်ဘဝကိုလှလှကြီးရဝိပဿနာတရားအားထုတ်တော်မူကြတာညမ4ယောက်လုံးယဟန္တာဖြစ်တယ်တဲ့ညမ4ယောက်လုံးဘာဖြစ်သွားလဲယဟန္တာတွေဖြစ်သွားတာပြန်မလာတော့ဘူးအဲ့တော့ဟိုမှာသစ္စာကဗရပိုက်ကအရွယ်ရောက်လာပြီသူ့အမတွေတရင်ကိုကြားတယ်အမ4ယောက်လုံးဘုရားသာသနာတော်ဝင်သွားပြီအဲ့တော့မိဘရဲ့ပညာကိုဆက်လက်ထိမ့်သိမ့်ဖို့ကငါပဲရှိတယ်အဲ့တော့ငါပဲဆက်လက်ထိမ့်သိမ့်ပဲဆိုပြီးတော့ဘိဓိပရိသတ်ကြီးအဲ့ဒီမှာအဖေဘက်ကဝါဒ900အမေဘက်ကဝါဒ900အဲ့ဒီဝါဒ1000ကိုဘိဓိပရိသတ်ကြီး
တတ်မြတ်အောင်သင်ပြီးတော့သစ္စာကပရပိုက်တိဝေသာလီပြည်မှာဆရာတဆူလုပ်နေတာမလုပ်နေတာလေအဲ့ဒါဆရာတဆူလုပ်ပြီးတော့သူ့ကိုယ်သူအဲ့ဒါဆရာကြီးနဲ့အခေါ်ခံတယ်သူကသိတယ်မြတ်စွာဘုရားမဟာဝန္တောမှာသတင်းသုံးနေတယ်မဟာဝန္တောမှာသတင်းသုံးနေတယ်သူ့ကိုယ်သူဘုရားလို့ဝန်ခံရတယ်အဲ့ဒါဒီပုဂ္ဂိုလ်ကြီးထံသွားပြီးတော့ငါတနေ့တော့ဝါဒသွားပြိုင်မယ်သူစိတ်တဲ့အမြဲတမ်းအာရုံရှိနေတယ်အဲ့ဒါတနေ့တော့ဘုန်းကြီးတို့ဘုရားသားရဲ့တပည့်900ခြံရံပြီးတော့အဲ့ဒါသူထွက်လာတာလမ်းနဲ့ဘသူနဲ့တိုးတော့ဆိုတော့အရှင်အတ္တစီနဲ့တိုးတယ်ဘသူနဲ့တိုးလဲအရှင်အတ္တတိဆိုတာဘုန်းကြီးတို့ပိစဝေကြီး9ပါးထဲမှာကွန်တင်ညာဗတ္တိယဝောပမဟာနာအတ္တစီအငယ်ဆုံးယဟန္တာအဲ့ဒါအရှင်အတ္တတိနဲ့တိုးတော့သူကအရှင်အတ္တတိနာသွားပြီးတော့အရှင်အတ္တတိကိုမေးတယ်ကထံပါဏဘောအတ္တတိသမနောခောရမောတာဝကေဝိနေတိအရှင်ဘုရားအတ္တတိရှင်ဘုရားတို့ရဲ့ဆရာဂေါရမဆိုတဲ့ပုဂ္ဂိုလ်ကြီးကသူ့ရဲ့တပည့်သာဝကတွေကိုသာဝကေသာဝကတို့ကိုကထံပါဏဝိနေတိဘယ်လိုဆုံးမပါသလဲရှင်ဘုရားတို့ရဲ့ဆရာယဟန်ဂေါရမကရှင်ဘုရားတို့ကိုဘယ်လိုဆုံးမပါသလဲလို့အာဝါစာကောင်းစွာမသိမေးမြန်းတော်မူလိုက်ပါပေသတည်းကထံဝါဘဟုလာပါဏသမဏတဂောရမတသဝေကေတုအနုသာဒနီကိုယ်တော်တို့ရဲ့ဆရာယဟန်ဂေါရမကသူ့ရဲ့တပည့်သာဝကတွေကိုများသောအပြင်ဘယ်လိုဆုံးမမျိုးကိုဆုံးမပါသလဲဗျာအဲ့ဒီလိုမေးတော့ဘုရားရဲ့အရှင်အတ္တစီမထေသူများကတကားတော့သစ္စာကပရပိုက်ကြီးငါကလည်းကွာတဲ့ယဟန်ဖြစ်တာမကြသေးတော့ယဟန်ပြုတာမကြသေးတော့မင်းမေးတဲ့မေးခွန်းတွေကိုအကုန်လုံးဖြေခြင်းမဖြေနိုင်မယ်သို့တော့တို့ရဲ့မြတ်စွာဘုရားဟောတဲ့တရားလေးနည်းနည်းလေးမင်းကငါပြောခဲ့မယ်ရှင်အတ္တစီကမင်းကနည်းနည်းလေးပြောခဲ့မယ်ငါတို့ရဲ့မြတ်စွာဘုရားအမာခံကြောရိုးထားပြီးတော့တပည့်သာဝကတွေကိုဟောတာကရူပံအနိစ္စံဝေဒနာအနိစ္စံသင်ညာအနိစ္စံသင်္ခါရအနိစ္စံဝိညာဏအနိစ္စံရူပံယုတ်တရားဒီအနိစ္စံမမြဲဝေဒနာအနိစ္စံဝေဒနာဒီအနိစ္စံမမြဲယောဝေဒနာသင်္ခါရဝိညာဉ်လို့ခေါ်တဲ့ခန္ဓာ5ပါးယုံနာတရား2ပါးဟာအနိစ္စံမမြဲပါဘူးတဲ့မမြဲတဲ့သဘောတရားဟာဘာကြောင့်မမြဲတာတော့ဆိုဆင်းရဲလို့ဆင်းရဲတာဒုက္ခဆင်းရဲတာပါတယ်လေဘာကြောင့်ဒုက္ခဖြစ်ရတာလဲအနတ္တအစိုးမရလို့ကိုယ့်အလိုကိုမလိုက်ဘူးသူ့သဘောသူဆောင်နေလို့ဆိုပြီးတော့အဲ့ဒီမှာအရှင်အတ္တစီမထေသူများကဘေဒနေခန္ဓာ5ပါးအနိစ္စဒုက္ခအနတ္တတို့ဘုရားကဒီလိုဟောတယ်လို့အရှင်အတ္တစီမထေသူများကအဝါစာကောင်းစွာမသွေမိန်ကြတော်မူလိုက်ပါပေသတည်းအောင်ခြင်း8ပါးတရားတော်ဘုန်းကြီးတို့ဟောလာတာသစ္စာကပရပိုက်အောင်တော်မူခံတရားအဲ့ဒီသစ္စာကပရပိုက်အောင်တော်မူခံတရားမှာသစ္စာကပရပိုက်ကြီးပိစဝေကြီး9ဦးတည်းကအရှင်အတ္တစိမထေသူများနဲ့တွေ့ပြီးတော့ရှင်ဘုရားတို့ရဲ့ဆရာသည်ဘယ်အယူရှိပါသလဲဘယ်လိုဆုံးမပါသလဲကထံဝါဘဂုလာပနသမဏတဂောရမတသာဝေကေတုအနုသာဒနီကိုတော်တို့ရဲ့ဆရာယဟန်ဂောရမသည်သူတပည့်သာဝကတွေကိုဘယ်ပုံပဲနည်းနဲ့ဆုံးမထားပါသလဲလို့သစ္စာကပရပိုက်ကမြတ်စွာဘုရားထံကိုမသွားခင်မှာအရှင်အတ္တစီမထေသူများကိုမေးတော့အရှင်အတ္တစီမထေသူများကတကားတော့သစ္စာကပရပိုက်ငါမြတ်စွာဘုရားသာသနာတော်တဲ့ရောက်တာလည်းမကြသေးဘူးသို့တော်လည်းပဲငါသိတဲ့လောက်လေးတော့ဟောပါမယ်ဆိုပြီးတော့ရှင်အတ္တစီမထေသူများကသစ္စာကပရပိုက်ကြီးကိုရူပံအနိစ္စံဝေဒနာအနိစ္စံသင်ညာအနိစ္စံသင်္ခါရအနိစ္စံဝိညာဏအနိစ္စံသစ္စာကပရပိုက်ကြီးရူပံယုတ်တရားသည်အနိစ္စံမမြဲပါယုတ်တရားသည်မမြဲဘူးလို့
မြတ်စွာဘုရားရှင်ကိုရောမြတ်သည်ဟောတဲ့နောက်တကရူပံဒုက္ခံယုတ်တရားသည်ဒုက္ခဆင်းရဲတဲ့ရူပံအနတ္တယုတ်တရားသည်ကိုယ်ပိုင်မဟုတ်ဘူးအစိုးမရဘူးကိုယ်သဘောတိုင်းကိုဖြစ်ခြင်းတလို့မဖြစ်ဘူးအဲ့ဒီလိုဘုရားရှင်ကိုရောမြတ်ရဲ့အမာခံကြောရုပ်ဖြစ်တဲ့ရူပံအနိစ္စံရူပံဒုက္ခံရူပံအနတ္တဝေဒနာဝေဒနာအနိစ္စဝေဒနာဒုက္ခဝေဒနာအနတ္တခန္ဓာ၅ပါးခန္ဓာ၅ပါးကိုမမြဲတဲ့ဒုက္ခအနိစ္စအနတ္တလက္ခဏာ၃ပါးတင်ပြီးတော့ဘုံ၆ပါးတကယ်ဘုရားရှင်ကိုရောမြတ်ကရှုပါလို့အဟံငါတို့ရဲ့တတ္ထလူနတ်တို့ဆရာဘုရားမြတ်စွာကအဘာတိကောင်းစွာမဲ့သွေမိန်ကြတော်မူခဲ့ပါပေသတည်းအဲ့ဒီလိုရှင်အတ္တတိမထေသူမြတ်ကသစ္စကပရပိုက်ကြီးကိုဖြေတော့သစ္စကပရပိုက်ကြီးကရှင်ဘုရားအတ္တတိဒုတုတံဝတ္တဘောအတုမယေမယံသမဏံဂေါရမအတုမကိုရောတို့ဆရာယဟန်ကြီးဂေါရမသည်ခန္ဓာ၅ပါးယုံနာတရားတွေကိုမမြဲဘူးအနိစ္စဒုက္ခဆင်းရဲတဲ့အနတ္တအမာခံမရှိဘူးအတ္တအကောင်ထဲမရှိဘူးကိုယ်အလိုမပါဘူးကိုယ်စိုးကိုယ်ပိုင်မဟုတ်ဘူးလို့ပြောတဲ့အတန်ကိုတပည့်တော်ဒီနေ့ကြားရတာမင်္ဂလာမရှိလိုက်တာတဲ့သစ္စကပရပိုက်ကအရှင်အတ္တတိကိုပြန်ပြောတယ်ဒီတကားကြားရတာကိုရောရဲ့မင်္ဂလာမရှိလိုက်တာဘယ်နဲ့ယုတ်ကမမြဲဘူးယုတ်ကဆင်းရဲတဲ့ယုတ်ဟာကိုယ်ပိုင်အစိုးတရားမဟုတ်ဘူးလို့အဘေဝနာမမယံတေနသမဏေနဂေါရမေနသမကိစေယကိုရောတို့ဆရာယဟန်ကြီးဂေါရမနဲ့တပည့်တော်တနေ့နေ့တစ်ချိန်ချိန်မှာတွေ့ကောင်းတွေ့ပါလိမ့်မယ်ဆုံကောင်းဆုံပါလိမ့်မယ်အဘေဝနာမမယသမဏံဂေါရမံတမံပါပကံဒိဋ္ဌိကတာဝိဝေစေယမသမဏဂေါရမယဟန်ကြီးဂေါရမကိုတမံပါပဒိဋ္ဌိကတာသူဆွဲထားတဲ့ခန္ဓာ၅ပါးမမြဲဘူးအနိစ္စဆင်းရဲတဲ့ဒုက္ခကိုယ်ပိုင်မို့အနတ္တလို့ခေါ်တဲ့အယူမကိုမယံတပိတော်ကအဘေဝနာမဝိဝေစေယမအဲ့ဒီအယူဆွဲကြီးပြောင်းအောင်ချွတ်နိုင်လောက်ပါရဲ့ဖရာသစ္စကပရပိုက်ကမြတ်စွာဘုရားကိုသူကပြန်ပြောတယ်ရှင်ဘုရားတို့ယဟန်ကြီးဂေါရမဆွဲနေတဲ့ယုတ်အနိစ္စယုတ်ဒုက္ခယုတ်အနတ္တကိုတော်တို့ဖရာအယူမှားနေတာပဲကိုတော်တို့ဖရာမှားနေတဲ့အယူကိုအဲ့ဒါတပည့်တော်ချွတ်နိုင်ကောင်းပါရဲ့ဖရာအဲ့လိုပြောတော့အရှင်အတ္တတိကသူဘာမှပြန်မပြောတော့ပြန်မပြောဘဲနဲ့အရှင်အတ္တတိကြောင်းတော်ပြန်ကြွသစ္စကပရပိုက်ကလည်းပဲအဲ့ဒါသူစိတ်တဲ့တနေ့နေ့တော့ယဟန်ဂေါရမနဲ့ငါဝါဒပြန်ရလိမ့်မယ်သူကသူ့ကိုယ်သူဘုရားလို့ဝန်ခံထားတာဝါဒချင်းပြိုင်လို့ငါကနိုင်ရင်ငါလည်းနာမည်ကြီးပြီးတော့ဂုဏ်တက်မယ်ဂေါရမဗုဒ္ဓကိုယ်တော်နိုင်အောင်ပြိုင်နိုင်တဲ့ပုဂ္ဂိုလ်ဆိုပြီးတော့ဝေသာလီတစ်မျိုးလုံးမှငါ့ကိုအလုံးဝိုင်းပြီးတော့ချီးကျူးကြလိမ့်မယ်လို့အဲ့ဒီလိုသူစိတ်ထဲတွေးပြီးတော့ဘုရားတူတူပြောဆိုတနေ့တော့အဲ့ဒါလစ်ဇဝီမင်းသား900သူစာသင်ပေးနေတဲ့သူတပည့်900အဲ့ဒီတပည့်900ကိုသူကမပြောတော့ဆိုတော့ဟေးဒီနေ့ယဟန်ကြီးဂေါရမနဲ့ဝါဒချင်းသွားပြိုင်မယ်မင်းတို့လည်းကြည်ရင်နားထောင်ရင်လိုက်ခဲ့ကြလို့ဆိုပြီးတော့အဲ့ဒါနောက်ကကျောင်းသား900ပါလာတယ်ဘုရားကျောင်းသားဘယ်လောက်ပါလာလဲ900သောလက်စီဝင်မင်းသားတွေခြံရံပြီးတော့သစ္စကပရပိုက်သည်ဘုန်းကြီးတို့မြတ်စွာဘုရားသတင်းသုံးနေတော်မူတဲ့အရာကိုသူရောက်လာတယ်အဲ့တော့လက်စီဝင်မင်းသား900ကလည်းပဲခေါ်လို့တာလိုက်လာရတဲ့ဆရာကြီးဆိုတော့ဆရာကြောက်လို့တာလိုက်လာရတယ်သူတို့ကဘုရားရှင်အကြောင်းကိုတစွန်းတစကြားထားတဲ့အခါကျတော့မြတ်စွာဘုရားနဲ့ဝါဒပြရင်တို့ဆရာကြီးတော့တို့ဆရာတော့သိပြီးတော့မဟုတ်ဘူးနဲ့တူတယ်ရှုံးလိမ့်မယ်ထင်တယ်ပြောလဲမပြောရဘူးဘုရားရဲ့ဆရာဆိုတော့လေးသားတာလည်းပါတော့စိတ်ထဲဘဲနဲ့မှတ်ကြတော့ဆိုတော့ gain ကြားနဲ့ဆင်လဲပြင်မှာတော့တွေ့ပြီထင်တယ်ဆိုပြီးတော့နောက်ကအဲ့ဒါတွတ်နဲ့ပြောဆိုပြီးတော့လိုက်လာမဟာဝန်တော်ရောက်တို့ပြောဆိုမြတ်စွာဘုရားသတင်းသုံးတော်မူတဲ့မဟာဝန်တော်ကိုရောက်တော့သစ္စကကမြတ်စွာဘုရားကိုစတင်ပြီးတော့မေးတယ်အရှင်ဘုရားရဲ့တပည့်တာဝကတွေကိုအရှင်ဘုရားလက်ကင်ကြောရိုးအမာခံထားပြီးတော့ဟောတဲ့တရားကဘာပါလဲဘုရားဒီတော့မှမြတ်စွာဘုရားရှင်ကိုရောမြတ်ကအရှင်အတ္တစီမထေဖြေတော်မူတဲ့အတိုင်းပဲ
ခန္ဓာ၅ပါးယုံနာတရားတွေကမမြဲဘူးသစ္စာကပရပိုက်ရူပံအနိစ္စရူပံဒုက္ခရူပံအနတ္တဘုရားရှင်ကိုရောမြတ်ကအရှင်အတ္တစီမထေရသူမြတ်ဖြေတော်မူတဲ့အတိုင်းသစ္စာကပရပိုက်ကြီးကိုဖြေတဲ့အဲ့ဒီခန္ဓာ၅ပါးတရားတွေကကိုယ်အလိုမပါဘူးကိုယ်အကြိုက်မလိုက်ဘူးကိုယ်ပိုင်မဟုတ်တဲ့အတွက်ကြောင့်မို့အနတ္တလို့ငါဘုရားရှင်ကိုရောမြတ်ဟောတော်မူတယ်ရှင်အတ္တကြီးဖြေတော်မူတဲ့အဖြေတိုင်းမြတ်စွာဘုရားဖြေတော်ပိဋကသစ္စာကပရပိုက်ကဘုရားဘာထလျှောက်တုံးလို့ဆိုတော့အရှင်ဘုရားကိုတပည့်တော်ဥပမာလေးတစ်ခုပြောမယ်တဲ့ယေကေစီဘောဂောရမဘိဇာဂာမဗုဒ္ဓဂာမဝုဒ္ဓိဝိရုံလေဝေပုံလအပိသန္တိပထဝိနေသယပထဝိပဋိဋ္ဌာယယဟန်ကြီးဂောရမကိုရောသေချာနာထောင်ကိုရောတပည့်တော်ဥပမာလေးနဲ့ပြောမယ်လောကထဲမှာရှိနေတဲ့ကိုတော့သစ်ပင်တွေကိုမြင်လားမြင်တယ်မြတ်စွာဘုရားကသစ်ပင်ဟာဘယ်မှာပေါက်လဲကိုတော့မြေကြီးပေါ်မှာပေါက်တာပေါ့ဒါမြင်သစ်ပင်ရဲ့မိယာဟာဘာလဲကိုတော့သစ်ပင်ရဲ့မိယာမြေကြီးပေါ်ကမြတ်စွာဘုရားကဟုတ်တယ်သစ်ပင်မှန်တယ်မြမြေကြီးပေါ်မှာပဲအမိပြုပြီးတော့တီးကြပွင့်ကြရတယ်အဲ့ဒီဥပမာတိုင်းပဲပေါ့ကိုတော့ရဲ့ဒီတတ္တဝါတွေဟာလည်းပဲလောကထဲမှာရှိတဲ့တတ္တဝါတွေဟာလည်းပဲဒီခန္ဓာ၅ပါးကိုအမိပြုပြီးတော့ဒီခန္ဓာ၅ပါးကိုအမိပြုပြီးတော့ပုံညအပုံညပုံညဆိုတာကုသိုလ်ပုံညဆိုတာဘာလဲအပုံညဆိုတာအကုသိုလ်အပုံညပါတဲ့ဒီခန္ဓာ၅ပါးကိုအမိပြုပြီးတော့ပုံညလို့ဆိုတဲ့ကုသိုလ်တွေလည်းလုပ်တယ်အပုံညလို့ခေါ်တဲ့အကုသိုလ်တွေလည်းလုပ်တယ်သူပေးတဲ့ဥပမာလေးကသစ်ပင်ဟာမြေကြီးပေါ်မှာမှီပြီးတော့သိကြပွင့်ကြရသလိုတတ္တဝါတွေကလည်းပဲဒီခန္ဓာကိုယ်ကြီးကိုမှီပြီးတော့ပုံညကုသိုလ်အပုံညအကုသိုလ်တွေကိုလုပ်တယ်အဲ့တော့ကိုတော်ကဒီခန္ဓာ၅ပါးကအမာကမဟုတ်ဘူးကိုယ်ပိုင်မဟုတ်ဘူးမမြဲဘူးလို့ဘာဖြစ်လို့ကိုတော်ပြောနေတယ်လေသူကမြေကြီးနဲ့ခန္ဓာဥပမာပေးတာဘာနဲ့ဥပမာပေးမြေကြီးကငြိမ်နေတာပဲတည်နေတာပဲကိုတော့ရဲ့တဲ့ဒီမြေကြီးပေါ်မှာမှီပြီးတော့ဒီသစ်ပင်ကပေါက်ရကြီးပွားရသလိုသိရပွင့်ရတယ်လို့ပဲဒီခန္ဓာကိုယ်ကြီးရှိနေလို့ဒီခန္ဓာကိုယ်မပြုပြီးတော့ပုံညာအပုံညာကုသိုလ်အကုသိုလ်တွေလုပ်နေတာကိုတော့ဘာဖြစ်လို့ဒီခန္ဓာမမြဲဘူးလို့ကိုတော့ဟောနေတယ်လေနောက်တကရေကေစီဗလကရိယာသဗ္ဗေတေပထဝိနေသယပထဝိပဋိဋ္ဌာယနောက်တစ်မျိုးတပည့်တော်ရှင်ဘုရားကိုထပြောအောင်မယ်ဖေယတတ္တဝါတွေဟာလဲထွန်ကြတယ်ကုံရောင်းကုံဝယ်လုပ်ကြတယ်စက်မှုလက်မှုအလုပ်ငန်းတွေကိုလုပ်ကြတယ်အဲ့ဒီလိုလုပ်တဲ့နေရာမှာအမာခံဖြစ်တဲ့ဒီမြေကြီးပေါ်မှာရပ်တည်ပြီးတော့ဒီခန္ဓာ၅ပါးကိုအမိပြုပြီးတော့ပုံညအပုံညလို့ခေါ်တဲ့ကုသိုလ်အကုသိုလ်ဒီလောကီစီဝါရေးရောက်ရေးဝဲတာဖျားဖျားတွေကိုလောက်ကင်နေကြတယ်တဲ့ဒါကြောင့်ဒီယုံ nant တွေဟာကိုလှုပ်ချင်တာကိုဖြစ်ချင်တာတွေကိုလှုပ်ဖြစ်အောင်ဆောင်ရွက်ပေးနေတဲ့အမာခံတရားတွေမဟုတ်ဘူးလားကိုတော့ဘာဖြစ်လို့ကိုတော့ကဒီခန္ဓာကိုယ်ကြီးကအမာခံမဟုတ်ဘူးမမြဲဘူးအနိစ္စဆင်းရဲတဲ့ဒုက္ခအဆိုးမရောက်အနတ္တလို့ကိုတော့ပြောနေတယ်လေသူဒီလိုပြောတာမြတ်စွာဘုရားကိုသစ္စာကရဲ့အယူကိုဘိန်းတို့ပြည့်တိုင်းတူတူလေးမှတ်လိုက်ပါသစ္စာကရဲ့အယူဝါဒကဒီယုတ်ဒီနံဒီခန္ဓာဟာကိုပိုင်နဲ့ကိုဆိုင်နဲ့မပြောင်းဘူးမရွှေ့ဘူးအမာခံတနည်းပြောအတ္တဝါဒဘာဝါဒလဲအတ္တဝါဒသူကဒီလိုကြီးသူအတ္တဝါဒကြီးရှေ့တန်းတင်းနေတော့မြတ်စွာဘုရားရှင်ကိုရောမြတ်ကနေပါအောင်တဲ့နေပါအောင်သစ္စာကတဲ့မင်းငါမေးပြရသေးဘူးမင်းစကားနဲ့ပဲမင်းငါပြန်မေးပြရသေးအောင်တော့မင်းကဒီယုတ်ဒီနံဒီခန္ဓာကိုအစိုးရတဲ့ကိုယ်ပိုင်နဲ့ကိုဖြစ်ခြင်းတယ်လို့ဖြစ်လို့ရတယ်ကိုလှုပ်ချင်တာတွေလှုပ်လို့ရတယ်လို့မင်းဒီလိုဆိုချင်တာလားမြတ်စွာဘုရားကမေးလိုက်တော့ဘုရင်တိုင်းသစ္စာကပရပိုက်နည်းနည်းလေးတွန့်သွားတယ်တဲ့သူစိတ်ထဲနည်းနည်းလေးတွန့်သွားတယ်မြတ်စွာဘုရားကနာမည်ကြီးတဲ့သဗ္ဗညုဗုဒ္ဓဆိုတာသူသိထားတဲ့အတွက်ကြောင့်မို့လို့ပြိုင်မဲ့တာပြိုင်နေတာမေးမဲ့တာမေးနေတာသူဘုရားကိုတော့ခတ်ကြောက်ပဲမြတ်စွာဘုရားတရားဟောလိုက်ပြီဆိုလို့ရှိရင်အိန္ဒိယတခွင်လုံးမှာရှိနေတဲ့ပန္ဒိတ်လို့ခေါ်တဲ့ယောဂီကြီးတွေသာဓုကြီးတွေဆရာကြီးတွေအားလုံးဟာမြတ်စွာဘုရားရဲ့အထံမှာပြားပြားမှောက်ပြီးတော့မြတ်စွာဘုရားရဲ့အောက်ကိုပဲရောက်သွားကြတယ်ဒီတည်းသူကြားထားတဲ့အတွက်ကြောင့်မို့လို့အဲ့ဒါသူခက်လန့်လန့်ဖြစ်ပြီးတော့အဲ့ဒါသူဘာမှမပြောဘူးဘုရားဒီတော့မြတ်စွာဘုရားကထပ်ပြီးတော့မေးတယ်ဟဲ့သစ္စာကပရပိုက်
ခန္ဓာ၅ပါးကိုအမာခံအတ္တလို့မင်းယူဆနေလားလို့ထမေးတော့အဲ့တော့မှသစ္စကပရပိုက်ကဘာပြောလဲဩရှင်ကြီးဂေါတမရဲ့ဒီအတ္တလို့ခေါ်တဲ့အယူဝါဒဟာဓမ္မကျုပ်တယ်မကဘူးဟောဒီကျုံနောက်မှာပါလာတဲ့လက်စဝီမင်းသား900ကလည်းပဲဒီအယူဝါဒမျိုးရှိပါတယ်သူကမဖြေပဲတဲ့မဖြေပဲနဲ့ပိဋကရဲ့နောက်ကပရိသတ်ကိုသူနဲ့ပါလာတဲ့ကျောင်းသား900ကိုသစ္စကပရပိုက်ဘာလုပ်လဲတခိုးသေးပေါ်ညှိတယ်လို့ညှိတယ်သူအဲ့ဒါထည့်ပြောတော့မြတ်စွာဘုရားရှင်ကိုရမြတ်ကထားပြောတဲ့သစ္စကငါဘုရားကမင်းကိုမေးနေတာမင်းနဲ့ငါဝါဒလာပြိုင်တာမဟုတ်ဘူးလားအဲ့တော့မင်းဖြေတာကိုပဲငါလိုချင်တယ်မင်းဖြေပါမြတ်စွာဘုရားမိန်တော်မူတော့သစ္စကပရပိုက်ကဖြေတယ်ပိဋကယဟန်ဂေါတမတဲ့ဒီယုတ်ဒီနံတွေဟာကိုယ်စိုးကိုယ်ပိုင်ဖြစ်တယ်ကိုယ်အလိုကိုပါတယ်တနည်းပြောကိုတော့အတ္တသစ္စကပရပိုက်ကသူ့ယူဝါတော့အဲ့ဒီမှာရှင်းရှင်းလင်းလင်းပြောတယ်ဒီယုတ်ကကိုယ်လိုချင်တယ်လို့ဖြစ်တယ်ကိုခိုင်းတယ်လို့ရတယ်ဒီယုတ်ကအတ္တပဲကိုတော့ဆိုတော့မှအဲ့ဒီမှာမြတ်စွာဘုရားကပိဋကသစ္စကပရပိုက်ကိုဥပမာလေးတစ်ခုဘုရားရှင်ကိုတော်မြတ်ကမေးတယ်ဟဲ့သစ္စကပရပိုက်ကောသလတိုင်းကိုဘယ်သူအစိုးရလဲကောသလမင်းကြီးအစိုးရပါတယ်ဘုရားမဂရတိုင်းကိုဘယ်သူအစိုးရလဲဗိမ္ပိသာရမင်းကြီးအစိုးရပါတယ်ဘုရားကောင်းပြီအဲ့ဒါဆိုလို့ရှိရင်တိုင်းသူပြည်သားတွေဟာကောသလတိုင်းကတိုင်းသူပြည်သားတွေဟာမဂရတိုင်းကတိုင်းသူပြည်သားတွေဟာဘယင်းရဲ့အမိတ်အတိုင်းတသွေမတိန်လိုက်နာရလားမလိုက်နာရဘူးလားလိုက်နာရပါတယ်ဗျာဘာဖြစ်လို့လဲဗျာကမေးတော့သစ္စကဖြေတယ်ပြည်သူကိုဘယင်းကပိုင်တယ်တဲ့ဘာလဲလဲပြည်သူကိုဘယင်းအဲ့တော့ဘယင်းကဒါဆိုတာပဲမင်းမိတ်ပဲဗျာတဲ့ပြည်သူကိုဘယင်းကပိုင်တာပဲသူကသက်ဥစာမိန်ဘယင်းပဲအဲ့တော့မယတေဂါရဝတာတွေတုံးဥပမာတစ်ခုလူသားမှုကျူးလွန်တဲ့ပုဂ္ဂိုလ်ကိုဘယင်ကတရားစီရင်ချတဲ့အခါမှာဟေးဒီကောင်အသေးသားပြန်သေးသေးအဲ့ဒီကောင်သတ်ဆိုရင်ကောဆိုသတ်မှာပေါ့ဖေ။ဒီကောင်ကိုကြိမ်တံပေးဆိုရင်ကောပေးရမှာပေါ့ဖေ။ဒီကောင်ကိုတိုင်းပြည်ကနှင်ထုတ်နဲနှင်တံပေးဆိုရင်ကောဒါလည်းလိုက်နိုင်ရပါမယ်ဖေ။အဲ့ဒီဘယင်ရဲ့အလိုကြဘာဖြစ်လို့လိုက်နာနေရတာတော့ဆိုရင်အဲ့ဒီတိုင်းပြည်ကိုအဲ့ဒီဘယင်ကအစိုးရလို့ဘာဖြစ်လို့လဲပိဋကဒါကြောင့်အစိုးရလို့ခေါ်တာဘာလို့ခေါ်တာလဲအစိုးရလို့တိုင်းပြည်ကိုအစိုးရလို့အဲ့ဒီပုဂ္ဂိုလ်ကိုအဲ့ဒါအစိုးရလို့ခေါ်တာအဲ့ဒါ तू စိုးရလို့ तू ပိုင်လို့လိုက်နေရတာပေါ့ဗျာကောင်းပြီအဲ့ဒါဆိုရင်တကားတော့သစ္စကမင်းငါတခုပြောမယ်မင်းရဲ့ရုပ်ကိုမင်းကပိုင်နေဆိုင်နေအစိုးရတယ်လို့ပြောတယ်နော်ဘုရားကသူ့ချုပ်တော်တာပဲတဲ့ဟုတ်ပါတယ်ဗျာဒီရုပ်ကြီးကကိုလှုပ်ချင်တယ်လို့ဖြစ်တာပဲကိုတော့အတ္တပဲကိုတော့အဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကဧဝမေရူပံဟောတုဧဝမေရူပံမဟောတုတိဝသောဝတ္တတိဟဲ့သစ္စကပရပိုက်ဒီရုပ်ကြီးကိုမင်းပိုင်နေဆိုလို့ရှိရင်ဟောဒီရုပ်ကြီးနာနေတဲ့အချိန်မှာမနာနဲ့လို့ပြောစမ်းပါမင်းအခုရုပ်ကြီးကလည်းဆိုးလိုက်တာကွာတဲ့မင်းဆိုးနေတဲ့ရုပ်ကြီးကိုအခုချက်ချင်းရုပ်ချောချောလေးဖြစ်အောင်လို့မင်းရုပ်ကိုမင်းအမိတ်ပြန်ပေးရသော်ဘုရားကဘုရားတိုက်သစ္စကပရပိုက်ကိုခိုင်းပြီဒီရုပ်ကိုငါပိုင်နဲ့ငါအစိုးရတယ်ဆိုရင်အစိုးရရင်နိုင်ငံတော်တိုင်းပြည်အုပ်ချုပ်နေတဲ့အစိုးရတွေကတိုင်းသူပြည်သားတွေကိုအခုသတ်ဆိုသတ်အခုနေထုတ်ဆိုနေထုတ်အဲ့ဒီဥပမာဘုရားကပေးပြီးတော့အဲ့ဒါမင်းရုပ်ကိုမင်းအစိုးရတယ်ဆိုလို့ရှိရင်နဲ့မင်းနေမကောင်းဖြစ်တဲ့ကဟေးရုပ်ကြီးနေပြန်ကောင်းလို့အမိတ်ပြန်ပေးတဲ့မင်းရုပ်ကြီးဆိုးနေတာအခုငါရုပ်ကြီးပြန်ပြီးတော့ချောချောမောမောလှလှပပဖြစ်အောင်မင်းပြန်လို့မြတ်စွာဘုရားရှင်ကိုတော်မြတ်ကအဲ့ဒီလိုပြောတော့မင်းရုပ်ကိုမင်းအမိတ်ပြန်ပေးနိုင်သလားလို့ဘုရားကအဲ့ဒီလိုမေးတယ်မဖြေတော့ဘူးနောက်တစ်ချိန်မြတ်စွာဘုရားထပ်မေးတယ်သူမဖြေတော့ဘူးနောက်တစ်ချိန်မြတ်စွာဘုရားထမ်းပေးတယ်ပြေးတာအလုံး3ချိန်ကြာသွားတယ်ဘယ်နှချိန်ကြာမင်းပြောတော့မင်းကိုမင်းပိုင်တယ်ဆိုအတ္တလို့ပြောတယ်ဆိုကြိုက်မင်းရုပ်ကမင်းလှုပ်ဆန်းกว่าမင်းရုပ်ဆိုတာကြီးလှအောင်လှုပ်ဆန်းกว่าဆိုတော့မဖြေတော့မှအဲ့ဒါဘုရားရှင်ကိုတော်မြတ်ကသစ္စကကိုပြောတယ်သစ္စကဖယားရှင်တို့မေးတဲ့မေးခွန်းကိုဖြေရတယ်နော်3ချိန်တိတိမေးရင်ဖြေကိုဖြေရတယ်မဖြေဘူးဆိုရင်မင်းအတွက်အန္တရာယ်ကြနိုင်တယ်တဲ့အန္တရာယ်ကြရောက်မယ်တဲ့ဘာကြရောက်မယ်တဲ့အေးအဲ့ဒါမင်းအန္တရာယ်တစ်ခုခုမင်းရှိကိုကြလာလိမ့်မယ်နော်လို့အဲ့ဒီလိုမြတ်စွာဘုရားမိန်တော်မူတော့ဘုရားတိုင်သစ္စကပရပိုက်ဘယ်လိုဖြစ်လဲအကြက်ရိုက်နေတာဟာ
anh để cha mày biểu để về lúc nhá phim mà lên mà gì tu cái đi yêu của bài này ở số nhà để lúc phê ra để mẹ so bây giờ cái mình yêu của mình mấy bê yêu cho la lên phê ao mấy biển lâu lâu rồi tu về này mà lâu mình ao phê này là bây giờ đây bây giờ khai nào mà lâu này tu sâu mi bây giờ khai nào mà lâu này bà phê này tu sâu mà tí này cả giờ này là tu mà lâu vô bây giờ mà phê u bê đi cắt đã lâu này đấy ấy chơi mà bà phê là đâu rồi hồi đầu đây là nắp bị cả ta giá mình gì bạn tu cái bà làm nhà cháu xa tên là đấy lúc mi bà mẹ phê đã bà lấy làm gì lại đó mà hầu đôi gì đấy mà tất cả bà vậy mẹ xóa bây giờ mấy là tu mà phê mà phê đó mà ấy là ta tên là ta giá sau số đấy đây bây giờ ấy là ta giá mình cả bà lô đúng lô số đấy cả giờ bà lúa dòng hoàn thế mi đó ở đây đây lên này chỉ cài mi đó nắp bị cái này xem là đi nhớ xóa bây giờ này tất cả mấy vị lâu này này à cô ta giá mình bà lúa dòng hoàn thế mi đó ở đây đây lên này cài mi đó xem là đâu phải à này tất cả bà vậy đã miền này chẳng này để anh bà ta bà mà miền mua ấy đó bà lúa gì cả ở đây lên này cài mi đó giấy mẹ bông ta ra miền này khá cha đó mà tất cả bà vậy cả ấy đi mà cháu làm mi đó hàng có đó mà cô na cả cô đó mấy đấy mấy con lên để mi đó cô nhà mi đó mấy bà đúng không nhà mi đó mấy bà ông số đó mà nhớ sao bây giờ gì cô đó nhớ cả cô na đó mấy đấy đại bảo bây giờ mấy cô mấy số nhà đấy mấy bài này mấy này này số ấy là về luôn lẽ luôn bây giờ mấy đấy khá cha đó mà tất cả bà vậy cả nó hiện đang bỏ có đấy mà hàng có đấy mà ít là rupa họ đi yêu đây đi yêu về na tình ngã là về nhà có đấy khả năng ngã ba đi lô đó mà phía bảo hồ lô đó mà phía ba gì này luôn biểu luôn mà ya bảo phải đấy yêu số này là cô yêu chó biếng xí ao này bây giờ mà lâu mà ya bảo phải đi đó mà bây giờ những cái đó nhá cả tất cả bà phải chỉ có rupa nei sawa anei sawa mấy bị đây tất cả bà phải yêuတရားđi miết là mà miết bù là anei sam ban đi mà miết bà phải rupa dukha wadi dukha ban đi mà miết là đóတရားချမ်းသာသလားဆင်းရဲလားလို့မေးတဲ့အခါကျတော့မှဒုက္ခပန္တိတဲ့အဲ့ဒါဘုန်းကြီးတခါပြောဖို့ပါတယ်ဟိုရုပ်ရှင်မင်းသားကြီးဥကျော်ဟိအဲ့ဒါကြောင်းရောက်လာပြီးတော့မေးတာပိဋကအဲ့ဒီအနိစ္စဒုက္ခကိုသူကအနိစ္စလေးကြိုင်ပြီးတော့ဘုန်းကြီးကိုပြောတာရှင်ဖေဟာတဲ့ရိတ်တာတွေမှာတရားသွားထုတ်လို့ရှိရင်ဖြစ်ပြရှုဘာဖြစ်လို့ရှုခိုင်းတာလဲဟာဥဒင်းကြီးဘာလို့ဖြစ်ဖြစ်ရှုခိုင်းတာတော့ဆိုဖြစ်ဖြစ်ဆုံးကနိဗ္ဗာန်ပဲလေဒါကြောင့်နိဗ္ဗာန်ကိုသွားခြင်းဖြစ်ဖြစ်လမ်းကပဲသွားရတယ်ကောင်းပါပြီဗျာအဲ့ဒါဆိုရင်တပည့်တော်ထမ်းမေးပါရသေးမေးသားမှာဗာမေးမလို့ဆိုတော့ပြက်တယ်ဆိုတာမြဲလို့ပြက်တာလားမမြဲလို့ပြက်တာလားဆိုတော့ဘုန်းကြီးကသူ့ဖြေတယ်မမြဲဘူးမမြဲတာပါလဲကိုတော့မမြဲတာအနိစ္စဘောဥကျော်ဟင်းရဲ့ဘာဖြစ်လို့အနိစ္စရှုခိုင်းတာလဲတဲ့ကြည်သားဘာဖြစ်လို့နေစာရှုခိုင်းတာလဲဆိုတော့ခေါင်းကုတ်ပါပြီဘုန်းကြီးကဟာပြသနာပဲပဲနေစာဘာလို့ရှုခိုင်းငါဘယ်လိုဖြစ်ရမလို့မသိဘူးဒုက္ခပဲခုနကတော့ငါဖြစ်ပြရှုဆိုတော့ပြောရတာလွယ်သေးတယ်ဘာလို့နေစာသူဖြစ်ပြထဲမှာသူအပြက်ကိုကြိုင်ပြောတော့တာသူအဲ့ဒါကိုတော့ပြက်တယ်ဆိုတာမြဲလို့ပြက်တာမမြဲလို့ပြက်တာမမြဲနေစာဘာလို့နေစာရှုခိုင်းတာလဲတဲ့အဲ့ဒါဘုန်းကြီးကပြောရတယ်ဦးဇင်းအနိစ္စတစ်လုံးနဲ့ကြိုင်မပြောနဲ့မြတ်စွာဘုရားကလက္ခဏာ၃ပါးဟောတာလက္ခဏာဘယ်နှပါးလဲဘာလက္ခဏာလဲအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဘယ်နှပါလဲဘာဖြစ်လို့အနိစ္စရှုခိုင်းတာတော့ဆိုရင်ဥစဉ်တူတူမှလို့ဒုက္ခမြင်အောင်လို့ထမေးဘာကြောင့်ဒုက္ခရှုခိုင်းတာတော့ဆိုအနတ္တမြင်အောင်လို့အဲ့ဒါကိုတော့ပြောလို့ရှိလို့ရှိရင်အဲ့ဒါအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးစုံအောင်ပြောလို့အဲ့ဒါဘုန်းကြီးကအဲ့ဒီနေ့ကသူပြောလိုက်သေးတယ်အခုလည်းဒီမှာဘေးသားကြီးရူပံနေသံဝါတိအနိစ္စံဗန္တိဟဲ့တသကပရပိုင်ယုတ်တရားမြဲသလားအနိစ္စံဗန္တိမမြဲပါဗျာဘုရားကရှစ်ဆက်မိတာရူပံဒုက္ခဝါဒုက္ခဝါတိမမြဲတဲ့ယုတ်တရားဟာချမ်းသာသလားဆင်းရဲလားဒုက္ခဗန္တိဆင်းရဲပါတယ်မြတ်စွာဘုရားဘာဖြစ်လို့ဆင်းရဲတာလဲအနတ္တစိုးမရလို့ရူပအတ္တဝါအနတ္တဝါတိအနတ္တဗန္တိမပိုင်ပါဘူးဖေဟာကိုလို့ချင်းတိုင်းမဖြစ်ပါဖေဟာလို့
အဲ့ဒီမှာဘေးသားတည်းဘုရားရှင်ကိုရောမြတ်ကမေတ္တစကပရပိုက်ကဖေပြေမမြဲတဲ့တရားကိုဘေးသားရဲ့ဘာလို့ခေါ်တော့ဆိုရင်အနိစ္စခေါ်တဲ့မမြဲတာပါတယ်လေဆင်းရဲတာပါတယ်လေဒုက္ခဆင်းရဲတာပါတယ်လေဒုက္ခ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 အဲ့တော့ဆင်းရဲတာနှမျိုးမှလိုက်ပစ္စည်းမရှိလို့ဆင်းရဲတာရဲ့မလို့ဆင်းရဲလိုက်တာဟဲ့မနှက်စာမနဲ့ညစာညရှာစားနေရတယ်ဟောအဲ့ဒါကိုလည်းဆင်းရဲတယ်လို့ခေါ်တယ်အဲ့ဒါကိုလည်းဘာလို့ခေါ်လဲမချမ်းသာတာဆင်းရဲတာပေါ့မချမ်းသာတာဘာဖြစ်လဲတိုင်းနဲ့တာနဲ့ကားနဲ့စိတ်နဲ့ရွှေနဲ့ငွေနဲ့နေရင်ဗါတယ်လေချမ်းသာတယ်တိုင်းနဲ့တာနဲ့ကားနဲ့စိတ်နဲ့ရွှေနဲ့မနေရဘဲနဲ့မနဲ့လုံးမမနဲ့စားလက်လုံးမပါးစားလှုပ်တာကိုဗါတယ်လေဆင်းရဲတယ်တဲ့ဘာလို့ခေါ်လဲပိယတာဆင်းရဲတယ်အဲ့ဒီဆင်းရဲတစ်မျိုးမှနောက်တစ်ခုကအနာယောဂါတွေနှိမ့်ဆက်ပြီးတော့ဩဆေးရုံပေါ်မှာယောဂဝေဒနာတွေခံစားပြီးတော့နေရတာလည်းပဲအဲ့ဒါချမ်းသာသလားဆင်းရဲလားအဲ့ဒါလည်းဆင်းရဲတယ်တဲ့အဲ့တော့ဆင်းရဲနှမျိုးပိယတာဆင်းရဲဘယ်နှမျိုးလဲဟိုဟာကအပြည့်ဆင်းရဲဒါကယောဂဝေဒနာနှိမ့်ဆက်တဲ့အခါမှာဒါကအတွင်းဆင်းရဲအဲ့ဒါကိုဆင်းရဲတာကိုပါဠိလိုပြောတော့ဒုက္ခဆင်းရဲတာပါဠိလိုပြောပါတယ်ဒုက္ခတဲ့အဲ့ဒီလောက်တည်းမြင်လို့မရဘူးတဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကအဲ့ဒီလောက်တည်းမြင်လို့မရသေးဘူးတဲ့ဝိပဿနာရှုလိုက်တဲ့အခါကျတော့ယုံနံဓမ္မသဘောတရားလေးတွေကအခုပြလိုက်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 နဲ့အဲ့ဒီလိုယုံနံရှုတဲ့အခါမှာယုံနံကိုရှုတဲ့အခါမှာအခုပြလိုက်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 အဲ့ဒီလိုဖြစ်ပြသဘောတရားနဲ့နှိမ့်ဆက်နေတာမို့လို့အဲ့ဒါကိုဒုက္ခအဲ့ဒီဒုက္ခကိုမှပရမတ္ထဒုက္ခဘာဒုက္ခတယ်လဲပရမတ္ထဒုက္ခခေါ်တယ်အဲ့ဒါဒုက္ခအရှင်းဖြစ်ချင်းဖြစ်ချင်းတရားတွေနဲ့မပြတ်နှိမ့်ဆက်နေတာမို့လို့အဲ့ဒါကိုမှဒုက္ခလို့ခေါ်နောက်တည်းကဘေးသားရဲ့ဖြစ်ချင်းပြက်ချင်းနဲ့ပြက်တယ်ဆိုတာပြန်ပြောမယ်အနိစ္စတာနာမမရဏံပြက်တယ်ဆိုတာမြဲလို့ပြက်တာလားမမြဲလို့ပြက်တာလားဆိုမမြဲလို့ပြက်တာမမြဲတာအနိစ္စမမြဲတာပါတယ်လေအနိစ္စတဲ့အနိစ္စတာနာမမရဏမမြဲဘူးဆိုတာသေခြင်းတစ်မျိုးပဲဒါကြောင့်တချို့ပြောရတယ်မဟုတ်လားဘယ်သူတော့အနိစ္စရောက်သွားပြီအနိစ္စရောက်သွားတာဘာပြောတာလဲဘာပြောတာလဲပြေးတာသေသွားတာကွယ်လွန်အနိစ္စရောက်ပါသဖြင့်မိစ္ဆာထဲမှာဗုဒ္ဓစာပေကဘာပြောလဲအနိစ္စတာနာမမရဏံအနိစ္စတာနာမမရဏံအနိစ္စရောက်တယ်ဆိုတာမမြဲလို့အနိစ္စရောက်တယ်မရဏတောဥဒ္ဒရိဒုက္ခနာမနတ္ထိတရားနာတော်ဘုရားတိုင်ဒုက္ခကိုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုရှင်းပြပတ်စံမကြီးလို့ဆင်းရဲတာတစ်မျိုးခန္ဓာထဲမှာယောဂဝေဒနာတွေဖြစ်နေလို့ဆင်းရဲတာတစ်မျိုးဆင်းရဲနှမျိုးအဲ့ဒီဆင်းရဲနှမျိုးတွေကိုနောက်ထပ်တစ်မျိုးထပ်တက်လာတာကပရမတ္ထဒုက္ခဘာဒုက္ခလဲပရမတ္ထဒုက္ခဆိုတာဘာပြောတာလဲဝိပဿနာရှုလိုက်တဲ့အခါကျတော့ခန္ဓာကိုယ်မှာဝိပဿနာရှုလိုက်တဲ့အခါကျတော့ယုံနာဓမ္မတွေအခုဖြစ်လိုက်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 ဆိုကြပါစို့ဘုန်းကြီးတို့မာကြီးတော်ဘုရားကြီးတရားချူနီးမန်နီးနဲ့ဆိုရင်ဖောင်းတာလေးမှန်နေတာလေအကြာကြီးဖောင်းလို့မရတော့ကြပြန်ပိန်သွားတာပဲပိန်တာလည်းအကြာကြီးပိန်ထားလို့မရဘူးပြန်ဖောင်းလာတာပဲဖောင်းနေပိန်နေဖောင်းနေပိန်နေဖောင်းနေပိန်နေမှန်ရင်ကနေပြီးတော့အဲ့ဒီဖောင်းနေတဲ့ယုတ်သဘောတရားကလည်းပဲမမြဲဘူးအခုဖြစ်အခုပြက်နောက်ကနေပြီးတော့ဖောင်းနေပိန်နေလို့မှန်နေတဲ့မှတ်သိစိတ်ကလေးကလည်းပဲအခုဖြစ်အခုပြက်အဲ့လိုဖြစ်ပြက်နှစ်တန်းနှိမ့်ဆက်ဟန်နဲ့နေနေတဲ့အတွက်ကြောင့်မို့လို့ပိယတိုင်အဲ့ဒါကိုဒုက္ခလို့ခေါ်တယ်အဲ့ဒါပါတယ်လေအဲ့ဒါမှဒုက္ခအစစ်တဲ့ဒုက္ခအစစ်ကိုကြည့်ရင်ခန္ဓာနဲ့ကြည့်ရတယ်ဘယ်ထဲသွားကြည့်ရခန္ဓာထဲမှာကြည့်ရတဲ့မေတ္တတေဒါကြောင့်မို့လို့အနိစ္စတာနာမမရဏံပြက်တယ်ဆိုတာသေတာလို့ပြောနေတယ်ဒါကြောင့်ယုံနာဓမ္မသင်္ခါရသဘောတရားခန္ဓာကိုယ်ထဲမှာအခုပြက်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 ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်အဲ့ဒါပြက်တာကိုသေတယ်လို့ခေါ်တယ်မရဏတောဥဒ္ဒရိဒုက္ခနာမနတ္တိသေတဲ့ဒုက္ခဆိုတာအကြီးကျယ်ဆုံးအဆင်းရဲဆုံးကြောက်စရာအကောင်းဆုံးဖြစ်တယ်ကိုယ်အလိုဘာမှမဖြစ်ဘူး
အနတ္တသူ့သဘောသူဆောင်ပြီးတော့ဖြစ်နေတယ်လို့မြတ်စွာဘုရားရှင်ကိုရောမြတ်ကသစ္စကဆင်းရဲတဲ့တရားကိုအတ္တလို့ခေါ်မလားအနတ္တလို့ခေါ်မလားလို့ဘုရားရှင်ကိုရောမြတ်ကမေးတော့အနတ္တဗန္တိအနတ္တပါဗျာသူပဇာကအနိစ္စဒုက္ခအတ္တလို့တစ်ချိန်လုံးပြောနေတာကိုဘုရားရှင်ကိုရောမြတ်ကသူ့ကိုပဲပြန်ပြီးတော့ပိယသတရေမေခွန်းထုတ်ပြီးတော့ဖြေခိုင်းနေတယ်အဲ့တော့ဒီအယူဝါဒဟာဘုန်းကြီးတို့ပိဋကတရားနာထောင်တော့ဒီနေဆဒုက္ခအတ္တဆိုတဲ့ဒီအယူဝါဒဟာသစ္စာကပရပိုက်တင်ယူနေတာလားဆိုတော့မဟုတ်ဘူးတဲ့ပုထုဇဉ်တွေလည်းဒီအယူရှိတယ်တဲ့ပုထုဇဉ်တွေလည်းဘာယူရှိတယ်ဒီအယူဆိုတာဘာလဲဒုက္ခနေဆဒုက္ခအတ္တပြောကြည့်သားမှာနေဆဒုက္ခအတ္တဝိပဿနာအလုပ်ကိုလက်ကင်မထားဘူးဆိုရင်မေတ္တာတည်းပုထုဇဉ်တွေလည်းဒီယူကိုယူတတ်တယ်တဲ့မြဲတယ်ချမ်းသာတယ်ကိုယ်ဆိုးကိုယ်ပိုင်ဖြစ်တယ်လို့ယူတယ်အဲ့တော့ကိုယ့်ရဲ့ခန္ဓာကိုယ်ကြီးပြန်ကြည့်သားမှာကိုယ့်ရဲ့ခန္ဓာကိုယ်ပြန်ကြည့်ကိုယ်သားသမီးလေးတွေကိုပြန်ကြည့်ဒီခန္ဓာကိုယ်ကြီးကမနေ့ကကြည့်တော့လဲဒီရုပ်ပဲဒီနေ့ကြည့်တော့လဲဒီရုပ်ပဲငါသမီးလေးကြည့်တော့လဲငါသမီးလေးကမနေ့ကလည်းဒီသမီးလေးပဲဒီနေ့လည်းဒီသမီးလေးပဲလို့ဒီလိုထင်တယ်မြဲတယ်လို့ထင်တယ်အဲ့ဒီမြဲတယ်လို့ထင်တာကိုပိဋကရဲ့စာလို့ပြောရင်နေဆသင်ညာတဲ့ဗါတယ်လေနေဆသင်ညာအလုံးဘာကိုပဲမြင်မြင်မြဲတယ်လို့ထင်မြင်ယူဆနေတာပိဋကရဲ့အဲ့ဒီလို့ဆွဲယူနေတာကိုနေဆသင်ညာလို့ခေါ်တယ်အဲ့ဒီနေဆသင်ညာအယူကိုနောက်တစ်မျိုးခေါ်လို့ရတယ်ပိဋကရဲ့ဒိဋ္ဌိလို့ခေါ်တယ်ဘာလို့ခေါ်လဲဒိဋ္ဌိလို့ခေါ်တယ်အဲ့ဒီရှေ့မှာစလုံးလေးတစ်လုံးထပ်ထည့်လိုက်အောင်သက်ကာယဒိဋ္ဌိဗာဒိဋ္ဌိတဲ့လေသက်ကာယဒိဋ္ဌိသက်ကာယဆိုတာဘာလဲပေါင်းနာတာဘာတွေပေါင်းနာတာလဲဟောဒီခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကိုမြဲတဲ့ချမ်းသာတဲ့ဆိုရတယ်လို့ထင်နေတာယူဆနေတာကိုသက်ကာယဒိဋ္ဌိလို့ခေါ်တယ်သက်ကာယဒိဋ္ဌိပုထုဇဉ်မှန်တယ်မြတ်အဲ့ဒီသက်ကာယဒိဋ္ဌိဆိုတာရှိကိုရှိတယ်ဝိပဿနာအလုံးအထုတ်တဲ့အခါကျတော့မှပိသတိဉာဏ်စဉ်တွေပေါ်လာပြီးတော့ဟောဘယ်ဉာဏ်ရောက်မှာတော့ဆိုဥဒိယဘယဉာဏ်နဲ့ဘာဉာဏ်နဲ့လဲဥဒိယဘယဉာဏ်ဖြည့်ချင်းပြည့်ချင်းခန္ဓာ၅ပါးယုံနာတရားတို့ကတစ်ပြည့်တည်းပြည့်တစ်ပြည့်တည်းပြည့်နေတာကိုမြင်ရတဲ့အခါမှာဝိပဿနာဉာဏ်နဲ့ရှုတဲ့အခါကျတော့မှဩယုံနာဓမ္မသင်္ခါရသဘောတရားငါယုံလည်းမမြဲပါလားအခုဖြစ်အခုပြဲငါသားသမီးတွေရဲ့ယုံတရားလည်းမမြဲပါလားအခုဖြစ်အခုပြဲရှေ့ယုတ်တေးပြတ်သွားပေမဲ့လို့ဒီယုတ်ကြီးကဘာဖြစ်လို့ပုံပန်းမပြဲဖဲနဲ့တည်နေတာတော့ဆိုရင်ကံစိတ်ဥဒုအာဟာရအကြောင်းတရား၄ပါးကြောင့်ကံရဲ့စိတ်ရဲ့ဥဒုရဲ့အာဟာရရဲ့ဒီယုတ်ကြီးဘာဖြစ်လို့ဒီလိုတည်တတ်နေတာတော့ဆိုကံကြောင့်လည်းတည်နိုင်တယ်စိတ်ကြောင့်လည်းတည်နိုင်တယ်ဥဒုကြောင့်လည်းတည်နိုင်တယ်အာဟာရကြောင့်လည်းတည်နိုင်တယ်နောက်ကကံစိတ်ဥဒုအာဟာရဆိုတဲ့အကြောင်းတရား၄ပါးကပုံပန်းမပြေအောင်စောက်ရှောက်ထောက်ပံ့ပေးနေလို့ဘေးသတ္တရေဒီယုတ်ကြီးဟာတည်နေတာတဲ့ဝိပဿနာအထုတ်ရင်နဲ့သောတာပတ္တိမဉ္ဇဉ်ဘုံဉဏ်ကိုရသွားပြီဆိုရင်မြဲတဲ့ခိုင်တဲ့အစိုးရတဲ့ငါဥစ္စာငါသားငါသမီးဆိုတဲ့ဆွဲလန်းနေတဲ့တက္ကရာဒိဋ္ဌိဟာအပိတိုင်ကွာသွားမယ်တဲ့အဲ့တော့တူတူမှပြေးတိုင်ဘုန်းကြီးတို့တတ္တဝါတွေကိုအပယ်ကိုချတယ်ဆိုတာအပယ်ကလာခေါ်သွားတာမဟုတ်ဘူးအဲ့ဒီတက္ကာယဒိဋ္ဌိကအပယ်ချတာတဲ့ဗာဒိဋ္ဌိကအပယ်ချတက္ကာယဒိဋ္ဌိဆိုတာဘာလို့ရှင်းရှင်းလေးပြောဟောဒီခန္ဓာ၅ပါးကြီးကိုဘုန်းကြီးတို့ကမြဲတယ်လို့ထင်တယ်ဆိုကြပါစို့ပေါ့အမေကအဖေသေးသွားတော့နောက်အိမ်အောင်ပြုတ်တယ်သားကအဲ့ဒီနောက်အိမ်အောင်ပြုတ်တဲ့လူကြီးကိုဘာတော်တော့ဆိုပထွေးတော်တယ်ဘာတော်လဲဘိယတာသူ့ဖေဟုတ်လို့လားမဟုတ်ဘူးအဲ့တော့အမေကသင်ပေးတယ်ငါသားဖေလို့ခေါ်ဟိုပထွေးရလည်းပြောတယ်ဟဲ့ကောင်မင်းကပတ်စံ1000ပေးပဲငါဖေလို့ခေါ်သူကဖေခေါ်ခိုင်းနေတာဟုတ်ငါဖေလို့ခေါ်အမေကလည်းဗာပြောလဲသားဖေလို့ခေါ်ဒါပေမဲ့ဘိယတိုင်းခလေးရဲ့စိတ်ထဲမှာအမေသင်ပေးလို့တာအဖေလို့ခေါ်နေရတာပထွေးကြောက်လို့တာအဖေလို့ခေါ်နေရတာခလေးစိတ်ထဲမှာရှင်းပြီးသားဒါငါအဖေမဟုတ်ဘူးတဲ့ဟုတ်သလားသူစိတ်ထဲမှာဘယ်လိုမှတ်ထားလဲပထွေးလို့မှတ်ထားလားဘယ်လိုမှတ်ထားလဲဘိယတိုင်းခေါ်တော့ခေါ်တယ်မခေါ်ဘူးလားအမေကခေါ်ခိုင်းလို့အဖေလို့ခေါ်တယ်ပထွေးကခေါ်ခိုင်းလို့အဖေလို့ခေါ်တယ်တို့တော်လည်းပဲခလေးရဲ့စိတ်ထဲမှာအဖေမဟုတ်ဘူးဆိုတာခေါ်တိုင်းရှင်းတယ်ရှင်းလားမရှင်းဘူးလားဒီတိုင်းပဲတဲ့ဘုန်းကြီးတို့ပုထုဇဉ်တွေကဟဲ့ငါသားဆိုရင်စွဲနေတာငါသမီးလေးပြန်မလာဘူးငါသားလေးပြန်မလာဘူးငါယောက်ျားပြန်မလာဘူးငါမိန်းမပြန်မလာဘူးစွဲနေတာအဲ့ဒါ
သောတာပန်ကြတော့ဘယ်လိုခေါ်တယ်လဲခေါ်တော့ခေါ်တယ်ငါသားခေါ်တယ်ငါသမီးခေါ်တယ်ဒါပေမဲ့ခေါ်တဲ့အချိန်တိုင်းမှာဘာဖြစ်အစွဲကင်းနေတယ်ဘာကင်းနေလဲအဲ့ဒီအစွဲကိုဘယ်သူကဖြုတ်လိုက်တာလို့ဆိုသောတာပတ္တိမဉ္ဇဉ်ဘုံဉာဏ်ကဖြုတ်ချပလိုက်တာအဲ့တော့အပေမကြတော့ဘူးသောတာပန်ဖြစ်လို့ရှိရင်အစွဲကင်းသွားလို့ဘာကင်းသွားလို့လဲဘုရားအစွဲကင်းသွားလို့တဲ့ဒါကြောင့်တကယ်ရှိနေတဲ့ခန္ဓာ၅ပါးယုံနာနှစ်ပါးဝိပဿနာမရှိလို့ကတော့ဘုရားငါသားငါသမီးငါယောက်ျားငါမိန်းမဒီလိုပဲမြင်တတ်တယ်အဲ့ဒါဒီမှာတို့ပြောမယ်ဒီခန္ဓာကိုယ်တစ်ခုလုံးကိုမပြောနဲ့ဘုရားဘုန်းကြီးတို့တကယ်ရနေတာဟောဒီခန္ဓာကိုယ်ကြီးอ่ะတေချာခွဲလို့ရှိရင်ခန္ဓာ၅ပါးရှိတယ်ခန္ဓာဘယ်နှပါးရှိလဲရူပခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါးလဲအဲ့ဒီခန္ဓာ၅ပါးထဲမှာပြည့်တဲ့ရုပ်ခန္ဓာကတစ်ပါးတည်းရှိတယ်နာမ်ခန္ဓာက၄ပါးရှိတယ်ခန္ဓာဆိုတဲ့စလုံးလေးပြန်ပြီးခန္ဓာဆိုတာအစုခန္ဓာဆိုတာဘာလဲစုနေတာတစ်ခုတည်းနေတာမဟုတ်ဘူးဘယ်နှခုစုနေလဲ၅ခုစုနေတယ်ဘယ်နှခုစုနေလဲအဲ့ဒါကြောင့်ရှိရဘာလို့လဲပင်ဆက်ခန္ဓာဘယ်လိုပြောလဲပင်စဆိုတာငါခန္ဓာဆိုတာစုနေတာ၅ခုစုနေတာဘာ၅ခုတုံးဆိုယောဝေဒနာသင်ညာသင်္ခါရဝိညာဉ်အဲ့တော့ခန္ဓာ၅ပါးဘုန်းကြီးတို့ဟောဒီခန္ဓာကိုယ်ကြီးမှာဘယ်မှာရှိတယ်လဲတကူလုံးမပြောဘူးဘုရားတိုင်မျက်စိပေါက်ကလေးကိုကြည့်မျက်စိမှာခန္ဓာ၅ပါးမျက်စိမှာခန္ဓာဘယ်နှပါးနားမှာခန္ဓာ၅ပါးနှာခေါင်းမှာခန္ဓာ၅ပါးရှားမှာခန္ဓာ၅ပါးခန္ဓာကဒီတစ်ခုလုံးမမြင်နဲ့မျက်စိတစ်ခုတည်းကြိုက်ကြည့်လိုက်မျက်စိမှာခန္ဓာ၅ပါးရှိတယ်တဲ့မျက်စိမှာခန္ဓာ၅ပါးရှိတော့နာမတ္တိရူပခန္ဓာပြောမယ်ဘာခန္ဓာပြောမလဲယူပခန္ဓာပြောမယ်ယူပဆိုတာယုတ်ယူပဆိုတာဘာလဲယုတ်တဲ့ယုတ်ဆိုတာဘာတော့ဆိုတော့ဘုရားကြည့်တယ်ဟောဒီမှာဓမ္မယုံကြီးဟောမှာဖယားဟောဒီမှာပလင်ဟောမှာဘုန်းကြီးအဲ့ဒါယုတ်အဲ့ဒါဘာလဲဘုရားဘုန်းကြီးတို့မျက်စိထဲမှာမျက်နဲ့ဝန်းထဲမှာဘုန်းကြီးခဏခဏပြောဘူးတဲ့သန်းကောင်းလောက်ရှိတယ်အဲ့ဒါသက္ကုပတာတယုတ်ခေါ်တယ်အဲ့ဒါလည်းယုတ်ပဲအဲ့ဒီသက္ကုပတာတယုတ်နဲ့အပြင်ကရူပါယုံနဲ့သွားပြီးတော့ဘုရားဘုရားတိုင်မြင်ပြီဆိုလို့ရှိရင်အဲ့ဒီချိန်မှာဘာစိတ်ပေါ်တော့ဆိုမြင်သိစိတ်ဘာစိတ်ပေါ်လဲမြင်သိစိတ်ပေါ်တယ်အဲ့ဒီမြင်ရတဲ့ဥစ္စာကိုကောင်းတယ်မကောင်းတယ်အဲ့ဒါ तू ကြည့်တယ်ခံစားတယ်အဲ့လိုခံစားတာကိုပဲကောင်းတယ်လို့မှတ်တယ်မကောင်းတယ်လို့မှတ်တယ်နောက်တဲ့ကကြည့်ပြီးအောင်ကိုနောက်ကနေပြီးတော့ရှေ့စော်တိုက်တွန်းတယ်မျက်စိမြင်ရတဲ့ခုကအလုပ်တွေလျှောက်လုပ်နေတာကြည့်ရူပါယုတ်တစ်ခုကိုမြင်တဲ့နေရာမှာအလုတ်တွေနောက်ကရှောက်လုပ်နေတာကြည့်အဲ့တော့မျက်စိကမြင်တာခန္ဓာ၅ပါးပြောရင်ပြီးသားမျက်စိနဲ့အစင်းရူပါယုံကိုရူပခန္ဓာခေါ်တယ်မျက်စိနဲ့အစင်းရူပါယုံဘာခန္ဓာမြင်တယ်လို့သိလိုက်တာကိုဝိညာဉ်နဲ့ခန္ဓာတဲ့မြင်တယ်လို့သိလိုက်တာဘာခန္ဓာခန္ဓာနှစ်ပါးရသွားပြီဘယ်နှပါးရသွားပြီလဲမြင်ရတဲ့အစင်းကကောင်းတာမကောင်းဘူးလှတယ်မလှဘူးချောတယ်မချောဘူးလို့ခံစားတာကိုအဲ့ဒါဝေဒနာခန္ဓာဘာခန္ဓာလဲကောင်းတယ်မကောင်းဘူးလို့နောက်ကနေလိုက်ပြီးတော့မှတ်နေတဲ့အမှတ်ကိုသင်ညက်ခန္ဓာဘာခန္ဓာလဲဘာပြောလဲနင်တို့အမှတ်သင်ညာတော်တော်နေတယ်ဟောသာသမီတစ်ခုခုခိုင်းလို့ရင်အမေဘယ်နာမှာနေဟိုနေ့ကငါပြောရတဲ့နေတော်တော်အမှတ်တင်ညာနေတယ်မှတ်သားတာကိုသင်ညက်ခန္ဓာခေါ်တယ်မှတ်သားတာဘာခေါ်လဲသင်ညက်ခန္ဓာခေါ်တယ်ပြီးတဲ့ကောင်းတာကိုကြည့်ပြအောင်မကောင်းတာကိုမျက်နှာလွှဲပြအောင်နောက်ကနေပြီးတော့အဲ့ဒါဆေးစော်တိုက်တွန်းတာဟဲ့ကောင်ကောင်းတာကြကြည့်မကောင်းတာကြမျက်နှာမြန်လွှဲလို့အဲ့ဒီလိုနောက်ကနေပြီးတော့ဆေးစော်ပေးတဲ့တိုက်တွန်းပေးတာကိုအဲ့ဒါကိုသင်္ခါရခန္ဓာတဲ့ဘာခန္ဓာလဲဒါဖြစ်လို့ရှိရင်ဘုန်းကြီးတို့ပြည့်တဲ့ခန္ဓာ၅ပါးကိုယုံနာခွဲလိုက်တော့တရားနာတော်တော့ခန္ဓာ၅ပါးကိုယုံနာခွဲလိုက်တော့ပြည့်တဲ့မျက်စိနဲ့အစင်းရူပါယုံကရူပခန္ဓာယုတ်တရားဘာတရားလဲဝေဒနာတင်ညာသင်္ခါရဝိညာဉ်ကြံတဲ့၄ပါးကနံတရားတဲ့ကြံတဲ့၄ပါးကပါလဲဒါဘုန်းကြီးတို့ဒီခန္ဓာကိုယ်ကြီးမှာယုံနာခွဲရင်ယုတ်ကတပါယုတ်ကဘယ်နှပါနာငါဘယ်နှပါလဲ၄ပါးရှိတယ်ဝေဒနာတင်ညာသင်္ခါရဝိညာဉ်အဲ့ဒါစိတ်အလုပ်လုပ်သွားတာဘာလုပ်လုပ်သွားတာလဲစိတ်အလုပ်လုပ်သွားတာဒါကြောင့်မျက်စိသက္ကုပတာတယုတ်အရှင်းရူပါယုံတစ်ခုကိုမြင်လိုက်တာနဲ့ခန္ဓာ၅ပါးတစ်ပြိုင်တည်းဖြစ်တယ်တဲ့ခန္ဓာ၅ပါးဘာဖြစ်လဲပြိုင်တည်းဖြစ်တယ်အဲ့တော့မျက်စိနဲ့မြင်ရတဲ့နေရာမှာယုတ်ခန္ဓာတစ်ပါးတည်းရှိတယ်နာခန္ဓာက၄ပါးနာခန္ဓာကဘယ်နှပါးလဲ
အဲ့ဒါအကုန်လုံးပေါင်းလိုက်တဲ့အခါကျတော့ယုံနာနဲ့ဗါတယ်လေပိသားတခုချင်းခွဲရင်ယုတ်ကတပါးတဲ့နာကဘယ်နှပါးလဲရူပခန္ဓာဒီယုတ်ကိုခေါ်တာဝေဒနာတင်ညာသင်္ခါရဝိညာဉ်ဘာပြောလဲခုနတုန်းကကောင်းတာမကောင်းတာခံစားတာရဲ့နောက်တည်းကကောင်းတာမကောင်းတာကိုမှတ်လိုက်တာရဲ့ကောင်းတာမကောင်းတာကိုကြည့်ပြအောင်တိုက်တွန်းလိုက်တာရဲ့အဲ့ဒါဘုန်းကြီးတို့ပြည်တိုင်းနောက်ပိုင်းခန္ဓာ၄ပါးကနာခန္ဓာလို့မှာဘာခန္ဓာလို့မှာနာခန္ဓာနားမှာဒီတိုင်းပဲနားမှာကြားရတဲ့အတန်ရူပါယုတ်အဲကြားရတဲ့အတန်တတ္တယုတ်တတ္တယုတ်ဟောဒီနားထဲမှာနားအုံထဲမှာယုတ်လေးတစ်ခုရှိတယ်အဲ့ဒါလည်းပဲရူပခန္ဓာပဲအပြင်ကလာတဲ့အတန်ကလည်းပဲရူပခန္ဓာပဲနားမှာလည်းပဲခွဲရင်တောတဝိညာဉ်စိတ်ဖြစ်တဲ့အခါမှာကြားသိသိဖြစ်တဲ့အခါမှာရူပခန္ဓာတစ်ပါးတည်းပါတယ်ဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရကဝိညာဉ်နဲ့ခန္ဓာနာခန္ဓာက၄ပါးပါတယ်နာခန္ဓာဘယ်နှပါးပါစားတဲ့နေရာမှာလည်းဒီတိုင်းပဲရှားအလဲကောင်တဲ့တဲ့မှာကြာရွက်တန်တန်တဲ့ပရိသတ်ကြီးအရသာကိုသိတဲ့နေရာလေးတစ်ခုရှိတယ်အဲ့ဒါကဘာလဲယုတ်ရူပခန္ဓာနောက်တဲ့ကဘုန်းကြီးတို့ရှေ့မှာရှိတဲ့ထမင်းတွေဟင်းတွေကလည်းပဲယုတ်ပဲထမင်းတွေဟင်းတွေကလည်းပါလားအဲ့ဒီထမင်းတွေဟင်းတွေရုပ်ကိုဟောဒီရှားပေါ်ရုပ်ကိုတင်လိုက်ရောတင်လေးတင်တော့ဗာဖြစ်လေကောင်းတယ်မကောင်းတယ်ခံစားတာဝေဒနာခန္ဓာကောင်းတယ်မကောင်းတယ်ခံစားတာဘာခန္ဓာလဲအေးကောင်းတာမကောင်းတာအဲ့ဒါခံစားတာဘိဓိပိသဝေဒနာခန္ဓာတဲ့ကောင်းတာမကောင်းတာကိုမှတ်လိုက်လို့မှတ်ခိုင်းတာကသင်ညက်ခန္ဓာဘာခန္ဓာလဲအေးကောင်းတာမကောင်းတာကိုဘိဓိပိသရဲ့စိတ်ထဲကနေပြီးတော့ဒါလေးကကောင်းတယ်လို့ကျိတ်စောတိုက်တွန်းတာကသင်္ခါရခန္ဓာဘာခန္ဓာလဲအေးသင်္ခါရခန္ဓာတဲ့ကောင်းတယ်မကောင်းတယ်လို့မှတ်တာကသင်္ညက်ခန္ဓာတို့ခန္ဓာနာခန္ဓာ၄ပါးရှိပါတယ်ထားလိုက်တော့ပြီအဲ့တော့ဒီနားမှာလည်းပဲခန္ဓာ၅ပါးမျက်စိမှာလည်းပဲခန္ဓာ၅ပါးနှာခေါင်းရှာကိုယ်စိတ်အကုန်လုံးပေါ့ဘုန်းကြီးတို့ပြည့်တဲ့ဒီခန္ဓာကိုယ်ထဲမှာခွဲလိုက်လို့ရှိရင်အလုံးခန္ဓာ၅ပါးရှိပါတယ်ပေါင်းလို့ရှိရင်ယုတ်နာ၂ပါးပဲရှိပါတယ်ယုတ်ဆိုလို့ရှိရင်တော့ကြားထဲမှာရူပါယုံတစ်ခုပဲရှိတယ်ခံစားတာဝေဒနာသင်ညာသင်္ခါရဝိညာဉ်ကတော့နောက်ကနာခန္ဓာ၄ပါးခေါ်ပါတယ်အဲ့ဒီယုံနာကိုယုံနာလို့မမြင်မဲနဲ့ငါသူတော်ဘာယောက်ျားမိန်းမမြင်တယ်လို့ဈာဝင်ပြီးလုံနေသမျှပရိသတ်ရဲ့အဲ့ဒီအစွဲတွေကိုဘာနဲ့ချွတ်ရမလို့ဆိုဝိပဿနာဉာဏ်နဲ့ပဲချွတ်ရတယ်တဲ့ဘာဉာဏ်နဲ့ပဲချွတ်ရလဲအဲ့ဒါကြောင့်မလို့ယုံနာပွင့်တာယုံနာကိုသိဖို့ဆိုတာဘုရားပွင့်မှာဒါဘုရားဟောလို့တို့အသိရတာဘုရားကဒါယုတ်กว่าခန္ဓာယုတ်ခန္ဓာกว่าဟိုကနာခန္ဓာ၄ပါးกว่าအဲ့ဒါဘုရားဟောတာဘယ်သူဟောတာလဲဘုရားဟောမှသိရတာအဲကြောင့်ဆိုလိုက်သားမှာမြင်သည့်ခံစားမှတ်သားပြုပြင်ယုံနာအစု၅ခုပေါ်လျင်ငါသူတစ်ပါးအကြာမဝေဉာဏ်နဲ့သိဒိဋ္ဌိกว่าမိပင်မြင်သိခံစားမှတ်သားပြုပြင်ယုံနာအစု၅ခုခေါ်လျင်ငါသူတစ်ပါးအကြာမဝေဉာဏ်နဲ့သိဒိဋ္ဌိกว่าမိပင်ဝိပဿနာအလုပ်အထုတ်တယ်ဆိုတဲ့နေရာမှာပိဋကဒီခန္ဓာ၅ပါးပေါ်မှာကြည်ဩဘယ်ဟာလဲရူပခန္ဓာဘယ်ဟာလဲဝေဒနာခန္ဓာရှင်ရင်ရွှင်တဲ့ပိဋကတွေသူကသူယောဂီကယုံနာကွဲသွားတယ်ဘာကွဲသွားလဲယုံနာကွဲတယ်ဆိုတာဝိပဿနာနဲ့ရှုမှယုံနာကွဲတာအဲ့ဒါဒီမှာဘုန်းကြီးတို့ပိဋကမှတ်တာတရားရှုတယ်ဆိုတာဒီခန္ဓာ၅ပါးကိုရှုရတာဘာကိုရှုရငါခုပေါ်လျင်ငါသူတစ်ပါးအကြာမဝင်ဉာဏ်နဲ့သိဒိဋ္ဌိกว่าမိပင်ဝိပဿနာလို့အမထုတ်ဘူးဆိုရင်ဘိဓာယေဒီယုံနာပေါ်မှာငါပဲသူပဲလို့ဆွဲလန်းနေတဲ့အဆွဲရှိတယ်ဒါကြောင့်ဘုရားရှင်ကိုရောမြတ်ကသစ္စာကပရပိုက်ကိုမေးနေတယ်သစ္စာကပရပိုက်ကြီးရူပအိဋ္ဌံဝါအနိဋ္ဌံဝါတိအနိဋ္ဌံဗန္တိဒီကမြတ်စွာဘုရားရှင်ကိုရောမြတ်ကသစ္စာကသင်ကဘယ်သူမဆိုဘုရားကမေးပြီသစ္စာကမင်းဒီလာတော့ကမင်းဘာပြောခဲ့လဲမင်းအတ္တစီနဲ့ဘာပြောခဲ့လဲဟဲ့ငါနဲ့ဘယ်သူမှဝါရာချင်းမရှင်ပြိုင်ရဲဘူးရှင်ပြိုင်တဲ့ပုဂ္ဂိုလ်ငါမေးလိုက်လို့ရှိရင်တစ်ပင်အောင်လှုပ်တယ်ဆိုဘုရားကသူစကားနဲ့သူပြန်ခိုင်းတယ်
Only Ganamia Lucy, Pantelo got a Pogo, Twitty Jare, so that's all. Had this a couple of eye, Toma, Nafayaji and Fia, then I love ya. Then I feel like Najis and tripping about the lady. Whatever here. Tuji don't got a 20 Jamaican. Home at the Yamin, I let Beluya saw me, Timu to my lonely now. The affair I made it. Now got the very galley. Ah, Belulegua, Dosia, Piao Naam Biome, Piao Naam Biome, Agu Payami, Agolo, Mamma Via, Ruban Nizawadi, Anizam Bandi, to Penny Billy, Yodia, Medala, Anizam Bandi, Mamia. Payami to life in Evi. Now got the very gallet, do low, Sega Payanga, thing, and Lambia, and not true to the Latin Higo. Now got the very gallet, do be that this is a Baji, Nabunya by me, Vidoma, Era. Truly did it, Johnny, Piazin, Colomiaca, Kananga, Nisa Doga, not a Lagana, Demi, or Mudo Leve, Nakoga, be the Take you so you got Lego, Pientan, Lolo, this is a but I bite the Yadu, the Amiago, Mayava, Ude. A swear, no, Viva let take a swear, swear. Paloma Chulomia. Danny, pay up, Pelovin, hold on, level. This is a but I bite the Doda Valama people, the Gala and Agayanga, no one people. Danny knows in Yazabia, Bab Shilu, Tigo, Mahawon Toji, Bayi, Juala, also in this is a Parabaga, now the Chema. They are do Yame, now the Chema Valeda. They are do Yame, Mino Mulo, oh, Akuba, a Tony Yama, the Rose, the Yene, Yazabia, Juala Mula, Pepade. And this is a Balabago, they are hollow Pido, this is a Balabaga, Miasabiago, Sonda Pene, Balo the Left. And a Bonagida Muda Miasabia, the video, Sona Pema, the Gora Sona Java, Miasabiaga, two Sona Leca. Let me know my own daughter and it 12. This is a Balabaga, the bell, listen, we mean a Naya, Nano, Piana Mido, this is a Balabaga, the head of very Sonny Coney, anybody Simania, Nevin Miasabiago, Sumo Penare. Era the Bengaya, someone Chebida. Now, Nimene, Leno, Miasabian, thing I don't know, Sumo Juare. Erima, Taranago Sauti, Basaudile. Bodandalan Gizami, Bodo, Medana, Inyanati, the Mandaran Gizami, the Momedana, Inyanati, Dangadan Gizami, Dango, Medana, Inyanati, the Peta Day, Erima, Lizzie, we Minangayan, and Tessaga, Prabajido, the Dranagondi, Miasa, Viatanoma, Totani, Nakuda, Sulak, Tessaga, Totanama, Tessaga, Totan, Nakugo, Najaya, Vado, Leve, Peta Day, Mania, Punyango, Mayavene. Eddie Buaga, Manilo, the Duare, Cajaro, this is a Paravite, being a towering now, the Duare, better Duare, towering now, the Duare. Anyway, towering now, name of Puyo, Piajan, Colomia, Tadana, the Pivi, Nitty, so be of Piajan, Colomia, Brainy, and San Omibilo, and Nit Nayajo. They are bringing us a million Nippo, Naya Jore Kama, Dio Lagana Tonga, need a chain. Napiga Nebido, Eddie Desaga, but I allow us, Sena Vido, Dekina Giri, Jaunai Die, Goza Gambua, Yuajima, Amaji, Tala Shitty. Amaji and Nala Vido, Era, Turu Nire, Joatema, Dekina Girilo, called a Johnny City. Eddie Jaumajakana, David Edima, Tangarina, Yindi, Tangarina, Yindi, Tangarore, but he had his Sammy, the Yanni, and did a 211. Tadanado, we meet up here that day, but he had his Sammy, the Jare, a Petama, Quema, Tanado, we beat up Lomo Tade, 2 year boy, Kala, Buddha, Rekita, 2 year boy, do that. And this is about Poaga Lara. They are praying for Sami and then Nayama Nabigan is here. They go Joma Lula Sheta. Pedera Gomo Dade, Kala, Buddha, Reki Dalo, Amiare, Satalo, Agilo, Bieda, Ganjo Siaro Yide.
တပည့်တွေများကြီးအဲ့ဒါပရိယတ္တိစာပေတွေသင်အောင်ပို့ချပြီးတော့အဲ့ဒါတနေ့တော့ပြီးသားအဲ့ဒီကာလဗုဒ္ဓရခိတမထေရကြီးကနောက်ပါတပည့်တွေခြံရံပြီးတော့သူ့ဥပ္ပဇ္ဇဆရာကြီးသွားကြတော့တာအဲ့ဒီဒက္ခိဏဂီရီကျောင်းမှာတပည့်တွေတော့ကအများကြီးပါလာသူကစာကြဆရာတော်ကြီးတွေအဲ့ဒါဆရာတော်ကြီးသွားကြတော့ဥပ္ပဇ္ဇဆရာတော်ကြီးကသူ့ဥသွားချတော့စကားတစ်ခုမှမပြောဘူးတဲ့ဟဲ့ဗုဒ္ဓရခိတမင်းဘယ်ကလာတယ်လဲတပည့်တွေဘယ်နှပါပါလာတယ်တခုမှမမေးဘူးညနာလွဲနေတယ်မျက်နှာလွဲနေတဲ့အခါကျတော့သူ့စိတ်တဲ့တော်တော်စိတ်မကောင်းဖြစ်တယ်။ဘာဖြစ်လို့ဆရာတော်ကြီးကမျက်နှာလွဲနေတာတော့ဆိုလို့ရှိရင်ပရိယတ္တိစာပေပဲသင်ပြီးတော့ပရိပတ်တိအာမထုတ်တဲ့အတွက်ကြောင့်မို့လို့ဘုန်းကြီးတို့သာသနာက300ရှိတာကိုပရိယတ္တိသာသနာရဲ့ပရိပတ်တိသာသနာရဲ့ပရိဝေဒသာသနာရဲ့ပရိယတ္တိသင်ပြီးရင်ပရိပတ်တိတရားလို့အာကိုထုတ်ရတယ်အဲ့ဒါတရားလို့အမထုတ်ပဲနဲ့ပရိယတ္တိသင်နေတဲ့အတွက်ကြောင့်မို့လို့တပည့်ကိုဆုံးမခြင်းတာနဲ့တနည်းပြောယဟန္တာဖြစ်စေခြင်းတာဘာဖြစ်စေခြင်းတာလဲယဟန္တာဖြစ်စေခြင်းတဲ့အတွက်ကြောင့်မို့လို့အဲ့ဒါတခါလဲဆုံးမတဲ့အနေနဲ့သူ့ဘာသာကမှမပြောဒါနဲ့သူကြောင်းနဲ့ပြန်လာပြီးတော့တွေးတညာလုံးအိတ်မပြောဘူးဆရာတော်ငါစကားမပြောဘူးခတ်တီတီကြီးနဲ့ငါဘာများအပြစ်လုပ်ပြီလို့ပါလေတညာလုံးအိတ်မပြောဘူးတဲ့အဲ့ဒါနဲ့မနဲ့မိုးလင်းတော့သွားဆရာတော်ကြီးထသွားပြီးတော့အဲ့ဒါဆရာတော်သွားကြတော့ပြီးတော့ဆရာတော်ဗျာတပည့်တော်ဘာအပြစ်ရှိလို့လဲဗျာမနေ့ကတပည့်တော်ဆရာတော်လာကြတော့တဲ့စကားတစ်လုံးမှမပြောဘူးမျက်နှာလွှဲနေတယ်ဆရာနဲ့တပည့်ဗျာရိုက်ဆုံးမတိုင်းဆုံးမပါတပည့်တော်ဘာအပြစ်များရှိပါသလဲဆရာတော်စာသင်ခိုင်းလို့တပည့်တော်ငယ်ငယ်လေးတွေကစာပေသင်တာပိဋကသုံးပုံနှုတ်ကုန်ဆောင်လို့တတ်ပြီတပည့်တွေလည်းတပည့်တော်မြောက်များစွာမွေးတယ်ပရိယတ္တိသာနာထမ်းဆောင်နေတယ်တပည့်တော်မှာဘာအပြစ်ရှိလို့လဲပြောတော်မှဆရာတော်ကဟဲ့ကောင်ဗုဒ္ဓရခိတမင်းဟာပိဋကသုံးပုံကိုထုံးလုံးဝေရေလိုနောက်တတ်မြောက်နေတော်လဲပဲမင်းယဟန်ကိစ္စမပြီးသေးဘူးတဲ့ဘာကိစ္စမပြီးသေးဘူးတဲ့မင်းကိုမင်းယဟန်ကိစ္စပြီးတယ်လို့များထင်နေသလားတဲ့ပိဋကသုံးပုံတတ်တာကိုများမင်းကဒါယဟန်ကိစ္စကြီးပြီးပြီလို့ထင်နေသလားတဲ့မင်းယဟန်ကိစ္စမပြီးသေးဘူးနော်ဒီလိုမိတ်တော်မူလိုက်တော့သစ္စာကပရပိုက်ဝင်စားတဲ့ဗုဒ္ဓရခိတကဆရာတော်အဲ့ဒါဆိုရင်တပည့်တော်မလုပ်ရမလဲမိတ်တော်မူပါဘုရားလို့ပြန်လျှောက်တော့ဆရာတော်ကြီးကငါတပည့်မင်းဒီကိုလာတာတော့မှနောက်ကတပည့်တွေရောသံဃာတွေရောတရားဓမ္မတွေရောခိုင်ကနကိစ္စတွေရောမင်းတဲ့ကိစ္စများတာပဲကွာမင်းအဲ့ဒီကိစ္စတွေကိုအရင်ပြအောင်ဖြတ်ဆရာတော်ကြီးကမှားပြီတပည့်အဲ့ဒီကိစ္စတွေကိုမင်းအရင်ပြီးအောင်ဖြာအဲ့ဒီကိစ္စတွေပြတ်သွားလို့ရှိရင်မင်းစေတီယတောင်ကျောင်းကိုသွားစေတီယတောင်ကျောင်းနဲ့ကျောင်းတိုင်းနာမည်ကဘာလဲစေတီယအဲ့ဒါစေတီယတောင်ကျောင်းကိုတက်ပြီးတော့ငါတပည့်တရားအထုတ်တော့ဆရာကနေရာမှန်ကိုမှညွှန်ပြလိုက်တာပဲတဲ့ဟိုးစေတီယတောင်ဆိုတာအမြင့်ကြီးအဲ့ဒီဟိုမှာရှိတယ်ခုတည်းရှိတယ်စေတီယတောင်ဆိုတာအဲ့ဒီစေတီယတောင်ပေါ်ကိုသွားအဲ့ဒီမှာမင်းတရားအထုတ်လို့ဆိုပြီးတော့ဥပ္ပဇ္ဇဆရာကြီးကမိန်တော်မူလိုက်တော့မှအဲ့ဒီကာလဗုဒ္ဓရခိတမထေရသည်သူ့ကြောင်း၌သူပြန်တပည့်တွေတခါတည်းအဲ့ဒီမှာဟဲ့မင်းတို့လည်းမင်းတို့နေခြင်းလို့နေကြတက်ခြင်းနဲ့သာဝတက်ကြအကုန်လုံးပရိဘောဓနောက်ပိုင်းကကိစ္စတွေအလုံးဖြတ်ပြီးတော့တပိတ်တစ်လုံးသင်္ကန်းသုံးနဲ့ယူဆောင်ပြီးတော့အဲ့ဒါစေတီယတောင်ပေါ်ကိုတက်တယ်အဲ့ဒီစေတီယတောင်ပေါ်မှာဘိယသားရေဘယ်လောက်တရားအားထုတ်လဲပန္နာရတ္တ15ရက်ပဲတဲ့ဘယ်နည်းရက်ပဲတဲ့ပန္နာရတ္တဒီဝတိ15ရက်မြောက်သောနေ့မှာပဲသောထောကာလဗုဒ္ဓရခိတအမိရတဲ့မထေရသူမြတ်သည်သတုယပရိသံမိတာဟိပရိသံမိတာညာ၄ပါးတို့နဲ့သဟအတုတကဝအရဟတံကိလေသာအသောခွာလျောကုန်ခံတဲ့ယဟနာဖြစ်သောပါမုနီကောင်းစွာမသွဲဆာရောက်တော်မူခဲ့ပါပေသတည်းစေတီယတောင်ကျောင်းမှာဘေးသက်တဲ့သစ္စာကပရပိုက်ဝင်စားတဲ့ကာလဗုဒ္ဓရခိတမထေရသူမြတ်သည်ယဟန္တာဖြစ်လို့ဘဝသာသိနေတဲ့အဲ့ဒါသစ္စာကပရပိုက်ဘဝတုန်းကနာခဲ့တဲ့တရားအထုတ်ခဲ့တဲ့တရားဘေးသက်တဲ့အဲ့ကြောင့်ဘုန်းကြီးတို့မြတ်စွာဘုရားရှင်ကိုရောမြတ်သည်မဲ့ညာပူညာကို
မရနိုင်တော့လဲပဲဘာဖြစ်လို့ပင်မခံပြီးတော့ဟောတာတော့ဆိုကြက်တီးကုံဆန်းငံမြေမှာနွားသားလေးမှရရာအိုးပဲအိုးပေါက်ကလေးနဲ့ရေခတ်တဲ့နေရာမှာဆေးကြောရွလေးပဲရရာနောင်ကိုဓမ္မမျိုးစေ့ရအောင်လို့ဆိုပြီးတော့ဘုရားရှင်ကိုရောင်မြတ်ဒီဘာသာကြားဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်တွေကိုလည်းပဲအဲ့ဒီလိုကြွရောက်ပြီးတော့ဘုရားရှင်ကိုရောင်မြတ်ဒီတရားဟောတော်မူပါတယ်တဲ့အဲ့ဒါကိုဘုန်းကြီးတို့သစ္စကပရပတ်ရဲ့အယူဝါဒကိုပိဋကရဲ့အဲ့ဒါများစွာဘုရားချွတ်တဲ့အခန်းကိုအဲ့ဒါအောင်ကြီးရှိပါတဲ့ထည့်ပြီးတော့သစ္စကပရပတ်အောင်တော်မူကန်းတဲ့ဒါကြောင့်ဒီနေ့တရားရှိခင်စေကဝင်တဲ့သူတော်စင်တို့ဘုန်းကြီးတို့အောင်ကြီးရှိပါတဲ့မှာအခုအောင်ကြီးဒါနာမဘယ်လောက်ရောက်သွားပြီလဲ6ရောက်မြောက်ဘယ်နှရောက်လဲမာရံရခံကရံစွာရံစိန်သမနိသသစ္စကံနမ6နှစ်ခုပဲကြံတော့တယ်နန္ဒောပဏန္ဒနဲ့ပကပြမဗာလဲနန္ဒောပဏန္ဒနဲ့ပကပြမပြီးတော့အောင်ကြီး7ပါးပြီးပြီပေါ့နော်အဲဒါကြောင့်ဒီနေ့ဘုန်းကြီးတို့အောင်ကြီး7ပါးတည်းမှာနမ6အောင်ကြီးဖြစ်တဲ့သစ္စကပရပတ်ရဲ့အတိတ်ဘဝကောခုပြစ္ဆုတ်ဘဝကောဘုရားသာသနာတော်နှစ်200မှာဒီဟိုကျုံးကိုနတ်ပြည်ကဆင်းလာပြီးတော့ကာလဗုဒ္ဓရခိတယဟန္တာဖြစ်နေအဲ့ဒါပြိဋိဘံဝန်ဆာခြုံငိမ့်ကိုဝါသာသိမ့်သွားတယ်ဆိုတဲ့အကြောင်းအရာကိုတင်ပြပါတယ်။ကိုင်ဘုန်းကြီးတို့ပြီးနိုင်ဆိုလိုက်ပါသစ္စကဟုခေါ်ပြုနာမပြိုင်သူပဲကင်းထက်ခြင်းပညာမာနလွန်ကဲထန်သေးလေတာဓမ္မောအောက်တယောက်သူထင်ရှားသစ္စကဟုခေါ်ပြုနာမပြိုင်သူပဲကင်းထက်ခြင်းပညာမာနလွန်ကဲထန်သေးလေတာဓမ္မောအောက်တယောက်သူထင်ရှားဝါရပြိုင်ပွဲရှင်နွယ်မိသာတပည့်များသို့သိကြစေရာအမြောက်အများဖရာထံလာအကဲခပွဲဖြတ်ကြည့်ဖို့ရာဝါရပြိုင်ပွဲရှင်နွယ်မိသာတပည့်များသို့သိကြစေရာအမြောက်အများဖရာထံလာအကဲခပွဲဖြတ်ကြည့်ဖို့ရာအနတ္တနဲ့အတ္တဆိုရာအနတ္တစစ်ဖြစ်တော်လေတာဆရာသစ္စကရှုံရသည်သာအခေါင်နဲ့အောင်ရင်မင်္ဂလာအနတ္တနဲ့အတ္တဆိုရာအနတ္တစစ်ဖြစ်တော်လေတာဆရာသစ္စကရှုံရမည်သာအခေါင်နဲ့အောင်ရင်မင်္ဂလာမာရယခံကရံသောရံစိန်သမနိသသစ္စကံနာဂံဗကံဇီနောဇီနီဟောတုမေတယမင်္ဂလံသစ္စကံအနိစ္စကိုတော့အမြဲငရဲကြတော့အမှန်နိဗ္ဗာန်ဆိုပြန်တော့အလွဲတဲ့ငါတကားသာအမှန်ပဲရဲ့လို့ဇဂရေစစ်ပွဲမှာတင်ဆွဲအောင်အနိုင်ညင်းလျက်စတိုင်တင်းကဝါရတစ်ထောင်နဲ့မာနထောင်၍တမျိုးမိုင်အစိုးစရိုက်တို့ရဲ့ထိန်သည်ကုတ္တဒန္တဆိုတဲ့သစ္စကပရပိုက်ကြီးကိုလည်းပဲဇိနောဇယံအဝိဇ္ဇာမောင်းနေရှင်ကမသိရပါတဲ့ပညာပါရမီဤဟူသောတရားဓမ္မဖြင့်ဖယားကနိုင်ပြီမေတ္တရဲ့ဖယားကပိုင်ပြီအော်တို့ဘုရားကပဲအောင်မြင်တော်မူ